ဆီတို့လည်းအတူတူကျမနဲ့အတူတူဖျားရှိခိုးပါမယ်ရှင်။နမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တသမ္မာသမ္ဗုဒ္ဓမာတုလံသတ္တဓမ္မကနုတ်တမံအဘိဝါဒိယပါတိတံအဘိဓမ္မထသင်္ဂဟံနမောဗုဒ္ဓါယတိတံနမောဗုဒ္ဓါယတိတံနမောဗုဒ္ဓါယတိတံအယရှင်မြေနာ၌ရှိကြကုန်သောအနန္တစကြဝဠာအနန္တတ္တဝါတို့ဘေးရန်ခတ်သိမ်းငြိမ်းကြပါစေဒေါသခတ်သိမ်းငြိမ်းကြပါစေစိဉ္ဇေခတ်သိမ်းငြိမ်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေအောင်အယံ၌ရှိကြကုန်သောခေဝွန်ချင်းအနန္တစကြဝဠာအဘေဘုံသာအနန္တတ္တဝါတို့ဘေးရန်ခတ်သိမ်းငြိမ်းကြပါစေဒေါသခတ်သိမ်းငြိမ်းကြပါစေစိဉ္ဇေခတ်သိမ်းငြိမ်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေအထေရ၌ရှိကြကုန်သောထေဝွန်ချင်းအနန္တစကြဝဠာအနန္တနတ်မြမာတို့ဘေးရန်ခတ်သိမ်းငြိမ်းကြပါစေဒေါသခတ်သိမ်းငြိမ်းကြပါစေစိဉ္ဇေခတ်သိမ်းငြိမ်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေယနေ့ကြွရောက်လာကြကုန်သောဓမ္မမိတ်ဆွေပေါင်းတို့နှင့်ဤနေမြေဤဒေသတွင်ရှိကြကုန်သောမြေအပ်မမြေအပ်ပုဂ္ဂိုလ်အပေါင်းတို့သည်လည်းဘေးရန်ခတ်သိမ်းငြိမ်းကြပါစေဒေါသခတ်သိမ်းငြိမ်းကြပါစေစိဉ္ဇေခတ်သိမ်းငြိမ်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေသာဓုသာဓုသာဓုမမရှင်များရှင်ကျမတို့အိမ်ဘေးလေးမှာဆောက်လုပ်ရေးလုပ်နေတဲ့အတွက်ကြောင့်ခေတ္တခဏလေးပြီးခံပြီးတော့အတန်လေးကိုနားထောင်ပေးပါနော်ခဏနေတော့သူတို့ပြီးသွားမှာပါအခုကျမပြောတဲ့အတန်ကိုကြားပါသလားရှင်ကြားရပါတယ်ရှင်โอเคရှင်ဟုတ်ဟုတ်ဟိုပေါ့ဟိုအမိုးတက်နေတာပြီးတော့မှာပါသူတို့ညနေဆောင်ရင်လည်းမှောင်ရင်လည်းမလုပ်တော့ပါဟုတ်မမရှင်များရှင်ကြားပါတယ်โอเคပါဟုတ်ကဲ့ကျေးဇူးတင်ပါတယ်ရှင်ဒီနေ့အဘိဓမ္မာပထမဆင်းပါเนาะပထမဆင်းမှာဓမ္မမိတ်ဆွေတို့ကိုသင်တန်းမစခင်တိုင်းမစခင်တိုင်းမှာဓမ္မမိတ်ဆွေတို့ကျမတို့အမြဲတမ်းအစ်စ်နေနဲ့ပတ်သက်လို့ပြောပြတာပေါ့เนาะပထမဆင်းမှာအပိုင်း၃ပိုင်းရှိတယ်စိတ်ပိုင်းစေတသိက်ပိုင်းအကိန်းပိုင်းအခုကျမတို့ပထမဦးဆုံးစိတ်ပိုင်းကိုပူဇော်နေတာပါစိတ်ပိုင်းကိုပူဇော်နေတာဒီဒီနေ့ဆိုရင်၅ရက်နာချင်းဖြစ်ပြီเนาะအဲကျမတို့အဲဧပြီလ5ရက်နေ့ကနေစပြီတော့ဧပြီလ1လလုံးကတော့၄ချိန်ရသွားပါပဲဒီအဲအခုမေလမှာတော့5ချိန်ဖြစ်သွားပါပြီဒီမမစ်စင်များမမစ်စင်များရှင်ဟိုပါပေါ့เนาะဟိုပါပေါ့အရင်တော့ဆိုလို့ရှိရင်တော့ကျမတို့တင်ဒန်းထုံးစံရဆိုရင်ဟိုပါပေါ့เนาะဟိုပါပေါ့ဆရာမကြီးကတင်ဒန်းမှုပေါ့ကျမတို့ကလက်ထောက်ဆရာမလို့ခေါ်တာပေါ့เนาะတင်ထောက်ကူဆရာမလည်းရှိတယ်ရှင်ပင်ထောက်ကိုဆီယမအဲတွေကဘာလုပ်ပေးလဲဆိုတော့ကျမတို့အခုနလို့ပေါ့တင်တန်းဥပမာအားဖြင့်6နာရီစတယ်ဆိုရင်6နာရီမထိုးခင်အဲ15မိနစ်လောက်မှာအဲ့ဒီတင်ထောက်ကိုဆီယဆမတွေဒီဖျားရှိခိုးပေးပါတယ်ပြီးလို့ရှိရင်တင်ပြီးသားတင်ကန်းစာများကိုပြန်လည်လေ့ကျင့်ပေးပါတယ်ဒီလိုရှိရင်အဲမေးခွန်းပြုတ်လုပ်ပေးတာပေါ့နော်ဒါပေမဲ့အခုဒီအဲကျမတို့ဒီ online တင်တန်းဖြစ်တဲ့အတွက်ကြောင့်ဖျားရှိခိုးလဲကျမပဲတင်ထောက်ကူလဲကျမပဲလက်ထောက်လဲကျမပဲပေါ့နော်ဓမ္မမစ်စင်များအဲအဲ့လိုမျိုးဖြစ်တဲ့အတွက်ကြောင့်ပေါ့နော်ကျမတို့မှာဖျားရှိခိုးတဲ့အချိန်လေးရယ်အဲပြီးတော့မေးခွန်းလေးချင်တာလဲအဲအချိန်လေးရယ်ဒီနေ့ဆိုမေးခွန်းလေးချင်မယ်အခုသူစိတ်ဆက်နှပါးနဲ့ပတ်သက်ပြီးတော့လေအဲအဲ့လိုမျိုးဖြစ်တဲ့အတွက်ကြောင့်အဲဓမ္မမစ်စင်တို့ကျမတို့ဒီဒါပေမဲ့တစ်ခုပါဖြစ်လဲဆိုတော့အဲကျမတို့အဲဒီ online သင်တန်းမှာတော့
်စင်နန်းကြီးတွေမှာဆိုလို့ရှိရင်တော့ဗရိတ်တိုင်းလို့ဆိုပြီးတော့အာဟာရဒါနကျွေးခြင်းရှိတယ်ရှင်အဲ့ဒါဒီတမတ်ချက်ကတော့20မိနစ်20လို့တမတ်ပေးမယ်တခါတလေကြရင်အဲဓမ္မမိတ်ဆွေများလည်းအနားယူရင်းနဲ့အဲစားကြတောက်ကြတငငယ်ချင်းတွေနဲ့စကားပြောကြအဲ့တော့မှစကားပြောကြတော့မိနစ်20လို့သာပြောတယ်နာယူဝက်လောက်ကြာသွားတာပေါ့နော်အဲအဲ့တော့တင်နန်းချိန်ပြီးအဲဟိုအဲ့မှဆိုလို့ရှိရင်တော့တင်နန်းချိန်ရမေးခွန်းမလုပ်ပေမဲ့လည်းအဲအဆင်ပြေတယ်ပေါ့နော်အခုလည်းတူတူပါပဲအဲကျမတို့မေးခွန်းလုပ်လိုက်တဲ့အချိန်လေးဒီအာဟာရဒါနစားတဲ့အချိန်လေးပဲဖြစ်တဲ့အတွက်ကြောင့်တင်ချိန်ကတော့အတူတူပါပဲဟုတ်ပြီနော်မမေစင်များဒါကိုပြောပြပေးခြင်းဖြစ်ပါတယ်အဲစိတ်ပိုင်းသင်္ကန်းစာပြင်စေတသိက်ပိုင်းစေတသိက်ပိုင်းပြင်ပကိန်းပိုင်းတမတ်ချက်ဒီ7/7ဆိုပြီးမယ်အဲဆက်လက်ပြီးတော့ဟိုအချိန်ပေါ်မူတည်ပြီးတော့ကျမတို့ကရအောင်ပူဇော်ပေးမှာပါဟုတ်ပါပြီရှင်အခုကလည်းလေဟိုလုံးဝအင်တာနက်မရသေးတဲ့လူတွေကိုလည်းရက်ဖြည့်ပြီးတော့သင်ကြားပေးမယ်လို့ဆိုပေးမယ်အချို့ကြတော့လေအဲ့ဒီအထိမဆောက်နိုင်လို့ fiber တက်လိုက်တဲ့လူတွေရှိကြတာပေါ့နော်အဲ့လိုမျိုးနဲ့ဝင်လာတဲ့သင်တန်းသူသင်တန်းသားကလည်းမတူဘူးပေါ့နော်အဲ့တော့အရှိသင်ကန်းစာလေးနဲ့အနောက်သင်ကန်းစာလေးဆက်ဆက်မှုရှိအောင်မမီးဆွေတို့လည်းအာတိဝနပစ္စည်းလေးသဘောနဲ့အဖန်တလဲလဲထုံချင်းသဘောလေးဖြစ်အောင်ကျမတို့ဒီအရှိကသင်ကန်းစာများကိုပြန်ပြန်ပြီးတော့ပူဇော်ပေးပါတယ်အခုပူဇော်နေသမျှတွေဒီအနောက်ပိုင်းသင်ကန်းစာအတွက်တကယ်ကိုဆက်ဆက်ပြီးတော့တိကိုတိရမယ်တရားတွေဖြစ်တဲ့အတွက်ကြောင့်လည်းပြန်ပြန်ပူဇော်ပေးခြင်းဖြစ်ပါတယ်ဟုတ်ပြီနော်မမီးစင်များဒါဆိုရင်ကျမတို့အဲစိတ်ပိုင်းသင်ကန်းစာပေါ့စိတ်ပိုင်းသင်ကန်းစာမှာစာမျက်နှာအဲနှစ်ပေါ့နော်စာမျက်နှာနှစ်ကိုဖွင့်ထားပေးပါအဲအချို့ကလည်းမှတ်စုစာအုပ်ရဲ့စာမျက်နှာနှစ်ကိုအဲမဖွင့်ခြင်းမူဆိုရင်ကပ်ပြားအဲကပ်ပြားလေးထဲမှာလေဓမ္မမိတ်ဆွေတို့ကအဲစိတ်ပိုင်းစိတ်အကျဉ်း89အကျယ်52ပါကပ်ပြားလေးရလေအတူတူပါပဲစိတ်ဓာတ်ကိုပူဆော်လို့ရတယ်ရှင်ဟုတ်ပြီနော်အဲ့ဒါလေးကိုဓမ္မမိတ်ဆွေတို့ကိုကျမကအဲဆိုယိုးပေါ့နော်အဲ့ဒီဆိုယိုးလေးကိုကျမကတစ်ခေါက်ပြန်ပူဇော်ပေးမယ်ဓမ္မမိတ်ဆွေတို့ကတိတိချာချာလေးပြန်နားထောင်ပေးပါအဲပြီးလို့ရှိရင်ဓမ္မမိတ်ဆွေတို့နဲ့ကျမနဲ့အတူတူတစ်ခေါက်ပူဇော်ပေးမယ်ဟုတ်ပြီနော်ဆိုယိုးလို့ပြောခြင်းဟာအဲကျမပူဇော်ရာလေးကိုအဲရတဲ့ဓမ္မမိတ်ဆွေများလည်းလိုက်ပါပြီးတော့ဟောပေါ့နော်မြူလေးပိတ်ပြီးတော့ပူဇော်ထားပါဒါမှမဟုတ်ရင်နောက်မှဆရာမဘလို့ဆိုသွားလဲသိခြင်းနဲ့ဆိုရင်နောက်တစ်ခေါက်ကျမအတူတူပူဇော်လဲရပါတယ်နော်ဓမ္မမိတ်ဆွေများဒါဆိုရင်ကျမတစ်ခေါက်အရင်ပူဇော်ပါမယ်အခုကျမတို့စိတ်ပိုင်းသင်ခန်းစာအတွက်ဒီစာမျက်နှာပြီးအမြဲတမ်းရနေရမယ်အာကုန်ရနေရမယ်အဲဆိုယိုးဖြစ်ပါတယ်ဓမ္မမိတ်ဆွေများအကုသိုလ်စိတ်12ပါအာဟိစေ18ပါကာမတောပနာစေ24ပါရူပဝဆရစေ15ပါအရူပဝဆရစေ12ပါလောကုတ္တရာစေအကျဉ်10ပါအကျယ်40ပါဘောင်းစေအကျဉ်89ပါအကျယ်121ပါဒါကအလုံးပြောတာပါပြီးရင်ထက်ဆက်ပူဇော်ပေးပါအောင်မယ်အကုသိုလ်စိတ်12ပါအာဟိစိတ်18ပါကာမတောပနာစိတ်24ပါဘောင်းကာမဝဆရစိတ်54ပါဒါသည်တိနှစ်3ကိုပူဇော်တာပါဒါက3ဘိုင်းအကောင်အမည်3မျိုးနဲ့ပူဇော်ပြီးတော့အမည်2မျိုးနဲ့ပူဇော်မယ်ဆိုရင်အတောပနာစိတ်30ပါကာမတောပနာစိတ်24ပါဘောင်းကာမဝဆရာစိတ်ကာမဝဆရာစိတ်54ပါဟုတ်ပြီနော်ဒါဆိုရင်အခုဘာလို့ကျမကကာမဝဆရာစိတ်54ပါကိုပြန်ပြီးတော့ပူဇော်နေတာလဲဆိုရင်ကျမတို့သင်ခန်းစာဒီကာမဝဆရာစိတ်54ပါတဲ့ကအမည်3မျိုးဖြစ်တဲ့အကုသိုလ်စိတ်12ပါပူဇော်ပြီးသွားပါပြီပြီးရင်ဒီနေ့အာဟိစိတ်18ပါပူဇော်ရပါမယ်ပြီးရင်ဆက်ပြီးတော့ကာမတောပနာစိတ်24ပါကိုပူဇော်တာဖြစ်တဲ့အတွက်ကြောင့်ကာမဝဆရာစိတ်54ပါကိုပြန်ပြီးတော့ဆိုယိုးပြန်ပူဇော်ပေးခြင်းဖြစ်ပါတယ်ဒါဆိုရင်ကျမနဲ့ဓမ္မမိတ်ဆွေတို့နဲ့အတူတူပူဇော်ကြမယ်ရှင်အလုံးစိတ်အမည်6မျိုးလုံးကိုအရင်ပူဇော်မယ်ပြီးရင်ကာမဝဆရာစိတ်54ပါးကိုအမည်3မျိုးနဲ့တစ်ခါပူဇော်မယ်အမည်2မျိုးနဲ့တစ်ခါပူဇော်မယ်ဟုတ်ပြီနော်ဒါဆိုရင်တူတူပူဇော်မယ်ရှင်အကုသိုလ်စိတ်12ပါးအာဟိတ်စိတ်18ပါးကာမတောပနာစိတ်24ပါးရူပဝဆရာစိတ်15ပါးအရူပဝဆရာစိတ်12ပါးလောကုတ္တရာစိတ်အကျဉ်း10ပါးအကျယ်40ပါးဘောင်းစိတ်အကျဉ်း89ပါးအကျယ်122ပါး
79 ပါးသင်ရင်းနဲ့တည်သွားမယ်ရှင်ဓမ္မမိတ်ဆွေတို့စိတ်မပူနဲ့เนาะဒါဆိုရင်ဆက်ပူစောပါမယ်ရှင်အာကုတ္တစိတ်72ပါးအာဟိစိတ်78ပါးကာမတောပနာစိတ်24ပါးဘောင်းကာမဝဆရာစိတ်54ပါးဒါကအမည်3မျိုးနဲ့ပူဇော်တာပါအမည်2မျိုးနဲ့ပူဇော်မယ်ဆိုရင်အတောပနာစိတ်30ပါကာမတောပနာစိတ်24ပါဘောင်းကာမဝဆရာစိတ်54ပါဟုတ်ပြီနော်မမေစင်များအတောပနာစိတ်30ပါသည်နံပါတ်1အမည်ဖြစ်တဲ့အကုသိုလ်စိတ်72ပါရဲ့နံပါတ်2အမည်ဖြစ်တဲ့အာဟိစိတ်78ပါးရဲ့ကိုပေါင်းထားတာပါသူနှစ်ခုပေါင်းလိုက်ရင်အတောပနာစိတ်မတင့်တယ်သောစိတ်သည်30ပါးပါကာမဘုံမှာတင့်တယ်သောစိတ်သည်24ပါးပါဒါကြောင့်မို့ကာမဘုံမှာအများအဖြစ်ဖြစ်သောစိတ်ကာမဝဆရာစိတ်54ပါးပေါင်းတာသည်30နဲ့24ပေါင်းတာလည်း54ပဲ12ရဲ့18ရဲ့24ရဲ့ပေါင်းတာလည်း54ပါးပဲဟုတ်ပြီနော်မမေစင်များဒါဆိုရင်အခုကျမတို့ပြီးခဲ့တဲ့အပတ်ကပူဇော်ခဲ့တဲ့အကုသိုလ်စိတ်72ပါးကိုအစအဆုံးပူဇော်ပြီးကျမတစ်ခေါက်ဓမ္မမိတ်ဆွေတို့ကိုပူဇော်ပြပါမယ်ပြီးရင်အတူတူပူဇော်မယ်ပြီးလို့ရှိရင်အကုသိုလ်စိတ်72ပါးကျမစပြီးတော့ပူဇော်ပေးမယ်သောမနတတဟကုံဒိဋ္ဌိကတတံပယုံအသင်္ခာရိကလောဘမှုစိတ်တပါသောမနတတဟကုံဒိဋ္ဌိကတတံပယုံသသင်္ခာရိကလောဘမှုစိတ်တပါသောမနတတဟကုံဒိဋ္ဌိကတဝိပယုံအသင်္ခာရိကလောဘမှုစိတ်တပါသောမနတတဟကုံဒိဋ္ဌိကတဝိပယုံသသင်္ခာရိကလောဘမှုစိတ်တပါဥပိ္ပခာတဟကုံဒိဋ္ဌိကတတံပယုံအသင်္ခာရိကလောဘမှုစိတ်တပါဥပိ္ပခာတဟကုံဒိဋ္ဌိကတတံပယုံသသင်္ခာရိကလောဘမှုစိတ်တပါဥပိ္ပခာတဟကုံဒိဋ္ဌိကတဝိပယုံအသင်္ခာရိကလောဘမှုစိတ်တပါဥပိ္ပခာတဟကုံဒိဋ္ဌိကတဝိပယုံသသင်္ခာရိကလောဘမှုစိတ်တပါဘောင်းလောဘမှုစိတ်ရှစ်ပါသောဒေါမနတတဟကုံပဋိကတံပယုံအသင်္ခာရိကလောဒေါသမှုစိတ်တပါဒေါမနတတဟကုံပဋိကတံပယုံသသင်္ခာရိကဒေါသမှုစိတ်တပါဘောင်းဒေါသမှုစိတ်2ပါလောဘမှုစိတ်10ပါဒေါသမှုစိတ်2ပါဥပိ္ပခာတဟကုံဝိသိကိစ္စတံပယုံမောဟမှုစိတ်တပါဥပိ္ပခာတဟကုံဥပ္ပစ္စတံပယုံမောဟမှုစိတ်တပါဘောင်းမောဟမှုစိတ်နှစ်ပါလောဘမှုစိတ်ရှစ်ပါဒေါသမှုစိတ်နှစ်ပါမောဟမှုစိတ်နှစ်ပါဘောင်းအကုသိုလ်စိတ်ဆက်နှစ်ပါကိုစရာဖြိုးဟိုအားလေးအပေါ်ပိုင်းလေးပါเนาะဟိုအခုကအောက်ပိုင်းကိုရောက်သွားပြီเนาะအာကုတ္တစိတ်72ပါဒါဆိုရင်အဲဓမ္မမိတ်ဆွေတို့နံပါတ်1เนาะကိုစရာဖြိုးအာကုတ္တစိတ်72ပါလေးကိုနည်းနည်းလေးအောက်ချပေးအောင်เนาะဟုတ်ပါပြီအဲနည်းနည်းလေးချပေးပါအောင်ဒိဋ္ဌိကတလေးကိုမမြင်ရသေးလို့ဟုတ်ပြီရှင်ရပါပြီအဲဟုတ်ပါပြီမမေဆွေများဒါဆိုကျမနဲ့အတူတူအာကုတ္တစိတ်72ပါးကိုပူဇော်ကြမယ်နော်အာကုတ္တစိတ်72ပါးစပြီးတော့ပူဇော်ပါမယ်သောမနတတဟကုံဒိဋ္ဌိကတတံပယုံအသင်္ခာရိကလောဘမှုစိတ်တပါသောမနတတဟကုံဒိဋ္ဌိကတတံပယုံသသင်္ခာရိကလောဘမှုစိတ်တပါသောမနတတဟကုံဒိဋ္ဌိကတဝိပယုံအသင်္ခာရိကလောဘမှုစိတ်တပါသောမနတတဟကုံဒိဋ္ဌိကတဝိပယုံသသင်္ခာရိကလောဘမှုစိတ်တပါဥပိ္ပခာတဟကုံဒိဋ္ဌိကတတံပယုံအသင်္ခာရိကလောဘမှုစိတ်တပါဥပိ္ပခာတဟကုံဒိဋ္ဌိကတတံပယုံသသင်္ခာရိကလောဘမှုစိတ်တပါဥပိ္ပခာတဟကုံဒိဋ္ဌိကတဝိပယုံအသင်္ခာရိကလောဘမှုစိတ်တပါဥပိ္ပခာတဟကုံဒိဋ္ဌိကတဝိပယုံသသင်္ခာရိကလောဘမှုစိတ်တပါဘောင်းလောဘမှုစိတ်ရှစ်ပါဒ
ဒေါမနတသဟကိုပတိကတံပယောဒေါသမှုစိတ်တပါဒေါမနတသဟကိုပတိကတံပယောသတင်ခာရိကဒေါသမှုစိတ်တပါဘောင်းဒေါသမှုစိတ်2ပါလောဘမှုစိတ်10ပါဒေါသမှုစိတ်2ပါဥပိ္ပခာသဟကိုဝိစီကိစ္စတံပယောမောဟမှုစိတ်တပါဥပိ္ပခာသဟကိုဥဒိစ္စတံပယောမောဟမှုစိတ်တပါဘောင်းမောဟမှုစိတ်2ပါလောဘမှုစိတ်10ပါဒေါသမှုစိတ်2ပါမောဟမှုစိတ်2ပါဘောင်းအကုသိုလ်စိတ်12ပါးဒါဒီဓမ္မမစ်ရှင်များအဲ့ဒီလိုမျိုးရကိုရနေရမှာပါဒီနေ့ဆိုမေခွန်းလေးတွေလေ့ကျင့်တော့မယ်မေခွန်းလေးတွေလေ့ကျင့်ရင်မေခွန်းကဟဲဒီအပေါင်းအနှုတ်နဲ့မေးတာမဟုတ်ဘူးရှင်အဘိဓမ္မာပထမဆင့်စိတ်ပိုင်းမေခွန်းဒီပြင်ပမှာဖြစ်ပျက်နေတာတွေနဲ့အားလုံးနဲ့ပတ်သက်တာကိုမေးတာအဲ့ဒါကြောင့်မို့အဲ့ဒီပြင်ပမှာဖြစ်ပျက်နေတဲ့စိတ်အခြေအနေဒီလုံးလုံးကျမတို့စိတ်မှာဘလို့ဖြစ်သွားလဲဆိုတာကိုတရုတ်ခွဲပြီးတော့ဖြေဆိုရမှာဖြစ်တဲ့အတွက်ကြောင့်ဒီဆိုရိုးလေးကိုရကိုရထားရမယ်ဓမ္မမင်းရှင်များဟုတ်ပြီเนาะဒါဆိုရင်ကျမတို့တရုတ်ခွဲကြမယ်ရှင်တရုတ်ခွဲမယ်ဆိုတာဒီမှာဟာပေါ့เนาะကျမဓမ္မမင်းရှင်တို့ကိုပြောပြတယ်ဒီမှာဆိုလို့ရှိရင်အပေါင်းမြင်သောမနတတဟဂုတ်ဆိုတာသိတယ်အနှုတ်မြင်ရင်ဥပိ္ခာတဟဂုတ်ဆိုတာသိတယ်ညာဥချုံမြင်ရင်ဒေါမနတတဟဂုတ်ဆိုတာသိတယ်ပြီးလို့ရှိရင်အမြင်ရင်အသင်္ခါရိကတမြင်ရင်တသင်္ခါရိကအဆက်မြင်ရင်တံပယုံအဆက်မမြင်ရင်ဝိပယုံဟုတ်ပြီနော်ဒါလေးတွေကိုကျမတို့ကသိတဲ့အတွက်ကြောင့်ကျမတို့ဒီမှာအရေးအတွက်နဲ့เนาะကျမတို့ဗေဒတွေခွဲကြမယ်ဗေဒတွေခွဲမယ်ဆိုရင်သောမနတတဟဂုတ်တိအကုသိုလ်စိတ်12ပါးမှာဘယ်နှပါးရှိလဲရှင်သောမနတသဟဂုတ်စိတ်တိအကုသိုလ်စိတ်12ပါးမှာဘယ်နှပါးရှိလဲရှင်၄ပါးပါရှင်ဥပါရေ၄ပါးပါเนาะဟုတ်ပြီเนาะမမေရှင်များဥပိ္ပခာသဟဂုတ်ဘယ်နှပါးရှိပါလဲရှင်၆ပါးပါ၆ပါးပါရှင်သောမနတသဟဂုတ်ဘယ်နှပါးရှိပါလဲရှင်၇ပါးပါဥပါရေမမေရှင်များဒါကြောင့်မို့အကုသိုလ်စိတ်12ပါးကိုဝေဒနာနဲ့လှည့်မိမယ်ဟုတ်ပြီနော်ဝေဒနာနဲ့လက်မိရင်သောမနတဝေဒနာဘယ်နှပါးလဲရှင်၄ပါးပါဟုတ်ပါတယ်စိတ်နဲ့အတူတူပဲပေါ့နော်သောမနတသဟဂုတ်ဆိုလဲ၄ပါးသောမနတဝေဒနာဆိုလဲ၄ပါးဥပိ္ခာဝေဒနာရောရှင်၆ပါးပါဟုတ်ပါတယ်ရှင်ဒေါမနတဝေဒနာရောရှင်နပါးပါဟုတ်ပါတယ်ဓမ္မမိတ်ဆွေများဒါဆိုဗေဒခွဲတတ်ပြီဟုတ်ပြီနော်ဒါဆိုရင်ကျမအသင်္ခါရိကဆိုတဲ့အကုသိုလ်စိတ်12ပါးမှာအသင်္ခါရိကစိတ်အရေးအတွက်ပေါင်းဘယ်လောက်ရှိပါလဲရှင်၄ပါး၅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 
ောဘမှုမှာ၄ပါးဒေါသမှုမှာ၃ပါးဒါကြောင့်မို့အတ္တခါရိကစိတ်သည်အကုသိုလ်စိတ်၁၂ပါးမှာစုစုပေါင်း၅ပါးဟုတ်ပြီနော်ပါသင်္ခာရိကစိတ်ကောရှင်၅ပါးပါပါပဲပါရရှင်၅ပါးပါပဲဒါဆိုရင်အသင်္ခာရိကလည်းမဟုတ်ဘူးတသင်္ခာရိကလည်းမဟုတ်တဲ့သင်္ခာရဝိမုတ်စိတ်သည်၂ပါးပါရှင်၂ပါးပါလေ၂ပါးပါဘယ်စိတ်လဲရှင်မောဟစိတ်၂ပါးပါဓမ္မမင်းရှင်များတော်လိုက်တာဓမ္မမင်းရှင်များဟုတ်ပြီနော်မောဟမင်းစိတ်၂ပါးကိုသင်္ခာရဝိမုတ်စိတ်လို့ခေါ်ဒါဆိုရင်ကျမမေးပါဦးမယ်ရှင်။တံပယုတ်စိတ်လို့ပြောရင်ဘာလေးကိုကြည့်ရမလဲရှင်။အစက်တက်ကလေးကိုကြည့်ရမယ်။ဝိပယုတ်စိတ်ဆိုလို့ရှိရင်အစက်မပါတာကိုကြည့်ရမယ်။ဒါဆိုရင်အကုသိုလ်စိတ်၁၂ပါးမှာတံပယုတ်စိတ်ပေါင်းဘယ်နှပါးရှိလဲရှင်။၈ပါး။၈ပါးရှိပါတယ်။ဝိပယုတ်စိတ်ဒီပါပါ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 ဒီပါပ
တယ်နော်ညီမမိတ်ဆွေများတော်လိုက်တာဒါကြောင့်မို့ဒီသင်္ကေတလေးကိုမြင်လိုက်တာ ਨੇ ဒါကြောင့်ကျမကညီမမိတ်ဆွေတို့ကိုဆိုရုံးမဆိုတတ်ရင်တော့ဟိုပါပေါ့နော်စာမျက်နှာ30ကိုကြည့်ဆိုလို့ပြောပေးမယ်တကယ်တမ်းကျတော့ဒီလိုသင်္ကေတလေးကိုကြည့်လိုက်တာ ਨੇ ကျမတို့ကဗေဒကိုကောင်းကောင်းခွဲတတ်တယ်ရှင်ညီမမိတ်ဆွေများဟုတ်ပြီနော်ဗေဒကိုကောင်းကောင်းခွဲတတ်တယ်ဘယ်နှပါဘယ်နှပါဒါတွေနဲ့ပဲကျမတို့ကမေးခွန်းတွေကိုဖြေသွားမှာဖြစ်တဲ့အတွက်ကြောင့်အခုသူစိတ်ဆက်နှပါတော့ကျမတို့ပြီးသွားပါပြီ။ဟုတ်ပြီရှင်။ဒါဆိုရင်သင်တန်းတက်ဖူးတဲ့ဓမ္မမိတ်ဆွေများဓမ္မမွေလည်းအဘိဓမ္မရက်တို့သင်တန်းအသင်တန်းတက်ဖူးတဲ့ဓမ္မမိတ်ဆွေရတော့ဟွာပေါ့နော်။သင်တန်းတက်ဖူးတဲ့အဘိဓမ္မပထမဆင့်ကိုတက်ဖူးတဲ့ဓမ္မမိတ်ဆွေများမပြေပါနဲ့ရှင်။ကျမကြံတဲ့ဓမ္မမိတ်ဆွေများမေးပါမယ်ရှင်။အခုကျမတို့ဒီအကုသိုလ်စိတ်ဆက်နှပါတဲ့မှာလောဘမှုစိတ်ရှိတယ်၊ဒေါသမှုစိတ်ရှိတယ်၊မောဟမှုစိတ်ရှိတယ်အဲ့တော့လောဘမူလဖြစ်သောစိတ်ဒေါသမူလဖြစ်သောစိတ်မောဟမူလဖြစ်သောစိတ်ဆိုပြီးတော့၃မျိုးရှိတယ်။အဲ့တော့ချုပ်ပြီးတော့ပြောလိုက်မယ်ဓမ္မမိတ်ဆွေများရဲ့လောဘဒေါသမောဟပေါ့။အခုသူစိတ်၁၂ပါးလို့ပြောရင်ကျမတို့ကဘာလို့သိထားပြီလဲ။လောဘဒေါသမောဟလို့သိထားပြီ။ဟုတ်ပြီနော်။ဒါဆိုလို့ရှိရင်လောဘစိတ်ဒေါသစိတ်မောဟစိတ်ဓမ္မမိတ်ဆွေတို့သင်တန်းမတက်ဘူးတဲ့ဓမ္မမိတ်ဆွေတွေဖြေမယ်ဆိုလို့ရှိရင်အဲ့ဒီစိတ်၃မျိုးထဲမှာလောဘစိတ်လားဒေါသစိတ်လားမောဟစိတ်လားဘယ်စိတ်တိကြောက်စရာအကောင်းဆုံးလို့ထင်လဲရှင်။တယောက်အရင်ဆုံးဖြေပေးပါ။မောဟစိတ်ပါ။မောဟစိတ်ပါဆရာမ။မောဟစိတ်ပါဆရာမ။ဟုတ်ကဲ့ပါ။ဟုတ်ကဲ့ဖြေမယ်လို့ရှိသလားရှင်သင်တန်းမတက်ဘူးတဲ့လူ။ဖြေသွားတဲ့ဟာလာဓမ္မမိတ်ဆွေနှစ်ယောက်ကတော့မောဟစိတ်တဲ့နောက်ထပ်ဖြေမဲ့လို့ရှိသေးလားရှင်အေးဆရာမထက်ထက်မင်းနေငါနောက်တစ်ခုဖြေကြည့်လိုက်ရင်ကောင်းမလားမသိဘူးဟုတ်ပါပြီဓမ္မမိတ်ဆွေများကျွန်မဖြေပေးပါမယ်နော်ဓမ္မမိတ်ဆွေများလောဘစိတ်ဒေါသစိတ်မောဟစိတ်၃မျိုးထဲမှာကြောက်စရာအကောင်းဆုံးစိတ်လို့ပြောရင်မမိဆွေတို့ကမောဟစိတ်ဆိုတာအဝိဇ္ဇာလို့မမိဆွေတို့ကစေတသိက်ပိုင်းမှာလည်းပူဇော်ခဲ့ကြတယ်ဟုတ်တယ်နော်အဲ့လိုမျိုးအဘိဓမ္မာရတ္တုမှာလည်းသင်ခဲ့ကြတယ်တကယ်တမ်းအားဖြင့်မမိဆွေများရဲ့လောဘဒီပါဖြစ်တာလေလိုချင်တာဟုတ်ပြီနော်မမိဆွေများလိုချင်တာလိုချင်တာမရရင်ဘာဖြစ်လာမလဲဒေါသဖြစ်တာဟုတ်ပြီနော်မောဟဒီလောဘဖြစ်တိုင်းလဲပါတယ်ဒေါသဖြစ်တိုင်းလဲပါတယ်သူ့ကြီးပဲကသူတွဲပြီးတော့မဖြစ်ဘူးအမှောင်ဖုံးနေတဲ့အတွက်ကြောင့်အမားကိုအမှန်လို့မြင်တာဒီလောဘကြောင့်လဲအမားကိုအမှန်လို့မြင်တယ်ဟုတ်တယ်နော်ဓမ္မမိတ်ဆွေများသူကအမြဲတမ်းတွဲပြီးကြီးစိုးနေတာဒေါသစိတ်ကလည်းဒီလိုပဲအမားကိုအမှန်လို့ပဲမြင်တယ်ဟုတ်ပြီနော်ဓမ္မမိတ်ဆွေများမောဟဒီတူရဲတီးသက်မဖြစ်ဘူးဓမ္မမိတ်ဆွေများလောဘနဲ့လည်းတွဲဖြစ်တယ်မောဟနဲ့လည်းတွဲဖြစ်တယ်ဓမ္မမိတ်ဆွေတို့ကျမတို့အခုဆိုကျမဒီအမြဲတမ်းပြောပါတယ်ကျမအထက်ကျန်းတက်တယ်ကျန်းရင်တက်တယ်လို့ပြောတယ်အဲ့ဒီကျန်းရင်တက်တယ်အထက်တန်းကျက်တယ်ဆိုတာကျန်းရင်ဆိုတာပေါ့နော်အဘိဓမ္မာခုနှစ်ကျန်းကိုဒီလိုမျိုးဟိုအသေးစိတ်ဒီအားတော့အခြေခံပေါ့နော်အသေးစိတ်ပူဆော်ရတဲ့တကြောင့်အဲ့ဒီနေရာမှာစကားပြောသွားပြီဓမ္မမိတ်ဆွေများမောဟပါပေမဲ့လည်းအကုသိုလ်စိတ်မရောတဲ့စိတ်တွေရှိတယ်ဓမ္မမိတ်ဆွေများမောဟကိုပယ်လိုက်ပေမဲ့လည်းအကုသိုလ်စိတ်အပြည့်ရှိတာရှိတယ်ဒါတွေနောက်မှဓမ္မမိတ်ဆွေတို့သိလာလိမ့်မယ်မောဟသည်အမြဲတမ်းမှတ်ထားရမှာလောဘဖြစ်တိုင်းဖြစ်တိုင်းမောဟပါတယ်ဒေါသဖြစ်တိုင်းဖြစ်တိုင်းမောဟပါတယ်လောဘသည်လိုချင်တာလိုချင်တာမရရင်ရအောင်ယူမယ်ရအောင်ယူရင်ကြံစီမယ်စဉ်းစားမယ်စိတ်ကူးမယ်ဟုတ်တယ်နော်ညီမမိတ်ဆွေများဒေါသကအနောက်ကလိုက်လာမရရင်အသေးတက်မယ်ဟုတ်ပြီနော်ညီမမိတ်ဆွေများထိုးကျိတ်ရိုက်မောင်းပုံမောင်းနဲ့ယူမယ်နော်ဆဲဆူငေါငန်းပြီးတော့ပြောမယ်ဟုတ်ပြီနော်အဲ့ဒါကြောင့်မို့ညီမမိတ်ဆွေများအကုသိုလ်စိတ်၃မျိုးထဲမှာလောဘဒေါသမောဟထဲမှာကြောက်စရာအကောင်းဆုံးစိတ်သည်လောဘစိတ်ပါအပ္ပိနောဓမ္မမိတ်ဆွေများလောဘဖြစ်တိုင်းဘသူတွဲပါလဲမောဟတွဲပါတယ်ဒေါသဖြစ်တိုင်းလည်းဘသူတွဲပါလဲမောဟတွဲပါတယ်ရ
ရပြီနော်ဓမ္မမိတ်ဆွေများဓမ္မမိတ်ဆွေများရှင်ဒါဆိုရင်ဆရာမရဲ့ဟုတ်ပါမလားမောဟကအဝိဇ္ဇာကြီးအမှောင်ဖုံးနေတာဒါဆိုကျမကအဘိဓမ္မာနဲ့တရားနိလန်းကြကြနဲ့ဓမ္မမိတ်ဆွေတို့ပြောပြပေးမယ်အကုသိုလ်စိတ်၁၂ပါးမှာလောဘမှုစိတ်ကဘယ်နှပါးရှိလဲရှင်၈ပါးဒေါသမှုစိတ်က၅ပါး၅ပါးမောဟမှုစိတ်က၅ပါး၅ပါးအရင်အတွက်အားဖြင့်ဘယ်သူအများဆုံးလဲ။လောဘမှုလောဘကလောဘစိတ်ကအများဆုံးဓမ္မမိတ်ဆွေများလောဘအဖြစ်ဆုံး။ဟုတ်ပြီနော်။ကဲလောဘဆိုလို့ဓမ္မမိတ်ဆွေတို့ကျမတို့ကလေအမြဲတမ်းရင်းနှီးနေတဲ့အတွက်ကြောင့်သူသည်အထူးသီးသန့်မဟုတ်ဘူးလို့ထင်တာဓမ္မမိတ်ဆွေများ။ဟုတ်ပြီနော်။ကဲဓမ္မမိတ်ဆွေတို့ကမှမေးပါဦးမယ်။ဓမ္မမိတ်ဆွေတို့ဈေးဝယ်ဘူးတယ်မို့လားရှင်။ဝယ်ဘူးပါလေ။ဟုတ်ကဲ့ဝယ်ဘူးတယ်။အဘိနန်မမေရှင်များဈေးဝယ်ဘူးတယ်ဈေးတဲ့ပြောတဲ့အဲရောင်းတဲ့လူကနော်ဈေးရောင်းတဲ့ရောင်းတဲ့လူပြောတဲ့ဈေးအတိုင်းပဲဝယ်ဘူးလားဈေးစစ်ဘူးလားဈေးစစ်ပါတယ်ဟုတ်ပြီနော်ဈေးစစ်ပြီဆိုတော့အဲ့ဒါလောဘပဲဆင်ညာဟုတ်ပြီဒါဈေးစစ်ပြီအဲ့ကြောင့်ရင်ပါနေလို့ပြောတာဓမ္မမေရှင်များမတိမတာကိလေသာဆိုတာအဲ့ဒါပဲကျမတို့မှာလေကျမတို့မှာဆရာတော်ဖျားတပါးပေါ်တာကြာဘူးပါတယ်ကျမတို့မှာဂျိုးကန်နေတာဓမ္မမိတ်ဆွေများရဲ့လောဘဒေါသမောဟဆိုတဲ့ကိလေသာဂျိုးကန်နေတော့ကတ်လို့ကတ်မှန်းမသိဘာဆိုရင်ပါနေတာဘူးဒါဆိုထပ်မေးလိုက်ပါဦးမယ်ကဲဒါဆိုဆရာမရေကျွန်တော်ကျမကတော့ဈေးစစ်ပြီးတော့မဝယ်ပါဘူးမဝယ်ဘူးပါဘူးမေးလိုက်ဦးမယ်နော်ဒါဆိုရင်ဥပမာပါတယတိခုဆိုတယတိပေါ်တယ်ပေါ့တယတိဝယ်ဝယ်ဘူးလားအဲဈေးတဲ့ပြောတဲ့ဈေးအတိုင်းဝယ်တယ်ရွေးလားမရွေးဘူးလားရှင်မေးပါတယ်မေးပါတယ်ဘောပါမေးပါတယ်ဆံမရွေးလဲဟုတ်တယ်ဟိုကျွန်မလည်းဝါခန္ဓာကျေယူအော်လာရွေးပါတယ်ဆရာမရွေးတာလဲလောပါပဲဟုတ်ပြီနော်ရင်ပါတယ်နော်မမေရှင်များလောပါကဲနောက်မေးပါဦးမယ်ကျမတို့ဟိုပါပေါ့လေအလူတစ်ခုခုပေါ့နော်အဲအလူတစ်ခုခုသွားတယ်ဥပမာအားဖြင့်ဘုန်းကြီးကျောင်းလိုနေရာမျိုးအိမ်လိုနေရာမျိုးသွားကြတယ်သွားတဲ့အခါမှာအဲဓမ္မမေရှင်များဟိုပါပေါ့နော်အဲကိုကဖနှက်ချွတ်ရမယ်ပေါ့ဖနှက်ချွတ်ရင်တွေ့ရနေရာမှာချွတ်လိုက်လားနေရာလေးရှားပြီးတော့ရွေးပြီးတော့ချွတ်လိုက်နေရာလေးရှာပြီးပြီးချက်ပါအဲ့ဒါလဲလောဘပဲဟုတ်ပြီနော်ဓမ္မမိတ်ဆွေများနော်လောဘပဲဘာဆိုကိုပစ္စည်းလေးကိုမပြောက်သွားခြင်းဘူးလေဒီလိုဒီပစ္စည်းလေးကိုကိုကညှိတွယ်နေတယ်လေဓမ္မမိတ်ဆွေများဟုတ်ပြီနော်ညှိတွယ်နေတာလောဘနော်ဓမ္မမိတ်ဆွေအများဆုံးအများကြီးလောင်းမဲ့လောဘအဲလောဘဒီရာဂတဏအများကြီးပဲအများကြီးပဲလောဘနဲ့ပတ်သက်တဲ့နာမည်တွေဓမ္မမိတ်ဆွေတို့သိရမယ်အမလီကျမတို့ဆိုလို့ရှိရင်ကျမတို့နဲ့လေဟာပေါ့နော်တဲ့တဲ့ကြီးတိုက်နေတဲ့အတွက်ကြောင့်ကျမတို့ကလေအယံပဲကျမဒေါ်တန်းတင်လေတင်တန်းအယံတက်တယ်လေတင်နဲ့ရန်တက်တော့အဲကျမဟိုဘောအဲရှက်စရာလဲကောင်းတာကိုအဘိဓမ္မာတက်ပြီးတော့မှသိခွင့်ရတာပေါ့နော်မမေစင်များမမေစင်များရှင်အဲကျမတို့ပေါ့နော်ဟိုတင်နန်းသွားတက်တော့တင်တန်းခုံတန်းရှည်ပေါ့ခုံတန်းရှည်ကျမမှမဟုတ်နော်မမေစင်တို့လည်းနားထောင်ကြည့်တင်နန်းတက်ဖို့တဲ့ဓမ္မမေစင်တွေသိလိမ့်မယ်တင်နန်းတက်တယ်ဆိုတော့အချို့ဒီတယောက်ထဲလာတက်တာရှိတယ်အချို့ဒီတငယ်ချင်းနေနဲ့တက်တာရှိတယ်ကျမဆိုတငယ်ချင်းနေနဲ့တက်ကျမဒီဝရိယအားတအားကောင်းတယ်ဝရိယအားတအားကောင်းတော့အမြဲတမ်းသင်တန်းကိုအစောကြီးသွားတယ်အဲ့တော့ကျမရဲ့အတူတက်တဲ့ဓမ္မတငယ်ချင်းတွေကတော့ကျမကိုဟင်းနေအရင်သွားလိုက်နေရာဦးထားလိုက်ဟုတ်ပြီနော်အဲ့တော့ခုန်တန်းရှင်လေးမှာ၃ယောက်ဆက်နေဓမ္မမင်းရှင်များရဲ့၃ယောက်ဆက်နေဆိုကျမခုန်တန်းရှင်များရဲ့ Hello အတန်လေးတွေမြူးလုတ်ပေးထားပါနော်ကျေးဇူးပြုပြီးတော့ဟုတ်ပြီအဲ့တော့အဲကျမကနေပြီးတော့ဟိုပါပေါ့နော်အစွန်ဆုံးမှာထိုင်နေလိုက်တယ်အလယ်မှာချင်းတောင်လေးထားထားတယ်ဘာလို့ဆိုတနေ့လုံးထမင်းကြိုက်နဲ့သွားတက်တာကိုသင်တန်းကချင်းတောင်လေးထားတာအစွန်ဆုံးနေရာမှာစာအုပ်ကလေးချထားအဲ့ဒီအချိန်မှာကျမရဲ့တငယ်ချင်းများအယံဝရိယကောင်းတယ်သင်တန်းချင်းကစတော့မယ်လူတွေကလည်းတဖြည်းဖြည်းရောက်လာကြပြီသူတို့ကလည်းပေါ်မလာဘူးဟုတ်ပြီနော်မမေရှင်များနေရာဥရဲဆိုကြဲကဘာဖြစ်ပြီလောဘဖြစ်ပြီ
မမေဆွေများတော်ပြီနော်မမေဆွေများအဲ့ဒီမှာသူတို့ကပေါ်မလာတော့အဲ့ချိန်မှာအဲ့ဒီတင်တဲ့လေလူတွေကအယမ်းများတယ်လူတွေကအယမ်းများတဲ့အခါမှာထိုင်စရာနေရတယ်လည်းမရှိတော့ကို့အရှိတွေကို့အရှိတွေမှလည်းအတီးတီးပဲအဲ့ဒီအချိန်မှာကို့နေရာလေးကလွတ်နေလွတ်နေတယ်ဆွဲခြင်းလေးရစာအုပ်ကလေးအမေလာတက်တဲ့လူကလည်းဒီနေရာကျမဝယ်ထားတာမဟုတ်ဘူးလေဟုတ်တယ်နော်အဲ့တော့ဘသူမဆိုထိုင်ခွင့်ရတဲ့တင်တန်းလေဓမ္မမင်းစင်များအဲ့တော့သူတို့လည်းမတက်နိုင်တော့ဘူးဟိုတပြည့်နေရာရှိတယ်ဆိုလို့ရှိရင်တော့တက်ထိုင်မှာပေါ့နော်နေရာလည်းမရှိကျမတငယ်ချင်းနေရာလည်းမလာသေးဘူးဆိုတော့သူတို့လည်းဟောပေါ့လေခက်တီတီတဲ့ပဲပြောရမလားအာနာနာနဲ့ပဲပြောရမလားစာအုပ်ကလေးကိုဖဲပြီးတော့ဝင်ထိုင်လိုက်တာအဲ့ဒီမှာစတာပဲရှင်ကြည်စံငါဥထတာ तू မမြင်ဘူးလားမသိဘူးစအုပ်ကြီးချတာတာကိုဖယ်ပြီးတော့ဝင်ထိုင်လိုက်တယ်ဦးရုံကဗာစိတ်နဲ့လဲလောဘစိတ်စအုပ်ဖယ်လဲဖယ်ပြီးတော့ထိုင်လိုက်ရောကျမမှာဗာစိတ်ဖြစ်သွားလဲဒေါသစိတ်ဓမ္မမိတ်ဆွေများလောဘဖြစ်တိုင်းမောဟပါတယ်ဒေါသဖြစ်တိုင်းမောဟပါတယ်လောဘဖြစ်တယ်ဆိုတာမောဟကြောင့်အမှန်မမြင်လို့ဒီနေရာဥစရာလားဓမ္မမိတ်ဆွေရဲ့အများတက်နေတဲ့နေရာလေးလောဘဆိုတာကိုကျမတို့တိတိချာချာမသိသေးဘူးအဲ့ဒါကိုပြောပြတာနော်ဓမ္မမိတ်ဆွေများဟုတ်ပြီနော်လောဘကြောင့်ဒေါသအနောက်ကလိုက်တယ်ကျမတို့ဆိုကျမဆိုပါလေဒီအဘိဓမ္မာတွေမတက်ခင်ရဆိုလို့ရှင်တိတ်ဆိုးတာပဲအနတ်အသစ်ကလေးစီးလာတဲ့နေဆိုပို့ဆိုးတယ်အချို့ဟိုပါပင်တန်းနေမှာဟိုပါပေါ့ဟိုပါပေါ့ဓမ္မယုံလိုနေရာမျိုးမှာဆိုဖနှက်စင်လေးရှိတယ်ဖနှက်စင်လေးရှိရင်ကျမဒီကျမဖနှက်ကလေးကိုကောက်အပေါ်ဆုံးမှာသွားတင်ထားတယ်အစင်လေးတွေအပေါ်ဆုံးမှာတင်တယ်ကျမကိုပြောရနော်ဓမ္မမစ္စတိုကိုပြောတာမဟုတ်ဘူးဟုတ်ပြီနော်ဘာဖြစ်လို့လဲဆိုတော့အမလေးဖနက်ကသေးတယ်ငါဖနက်အစ်စ်လေးပေါ်ကြရင်ဘလို့လုံးမလဲဆိုပြီးတော့အဲ့ဒါလေအဲ့လိုထားတာလေလောဘပဲဒီမမစ်စင်များဟုတ်ပြီနော်ဒါကြောင့်မို့ကျွန်တော်ဒီမမစ်စင်များရှင်အကုသိုလ်စိတ်ဆက်နှစ်ပါးထဲမှာအရေးအတွက်အားဖြစ်ကြည့်ရင်လေလောဘမှုစိတ်တိ၈ပါးတောင်ရှိတယ်အများဆုံးဟုတ်ပြီနော်ပြီးရင်ကြောက်စရာအကောင်ဆုံးလောဘကြောက်ဒေါသဖြစ်တယ်လောဘနဲ့အတူမောဟပါတဲ့အတွက်ကြောင့်အကုသိုလ်စိတ်ဆက်နှစ်ပါးမှာကြောက်စရာအကောင်ဆုံးစိတ်လို့ပြောရင်လောဘစိတ်ဟုတ်ပြီနော်ဓမ္မမိတ်ဆွေများဒါကြောင့်မို့အဘိဓမ္မာအဲဆိုလို့ရှိရင်တစ်ခါလေကြာရင်ကျမတို့အပြင်လောကမှာတည်တာနဲ့အဘိဓမ္မာရဲ့အမှန်တရားတွေနဲ့တစ်ခါလေကြာလို့ရှိရင်လွဲတက်တယ်အဲအရှိမတင်ခဲ့တယ်လေသင်္ကာယနာတင်တာလေဟုတ်တယ်နော်သင်္ကာယနာကျမတို့ဒီခုနှစ်ကြိမ်ကိုမျှော်ခဲ့တယ်လीနော်တကယ်တမ်းကျတော့အဲခုနှစ်ကြိမ်ဖြစ်ဖို့အတွက်ဆိုတာမကောင်းဘူးပေါ့နော်ဝီနီနဲ့အညီမဖြစ်တဲ့အတွက်ကြောင့်စီကံတတ်မှတ်ရမှာဖြစ်လို့ပါဒါလိုမျိုးပြောပြခြင်းအဲ့လိုပဲလာပဲနောက်ပိုင်းမှာဓမ္မမိတ်ဆွေများဟုတ်ပြီနော်ဒါဆိုရင်ကျမတို့အရေးအတွက်လက်အားလဲသိပြီဆိုပြီးခဲ့တဲ့အပတ်ကအဲသင်ခဲ့တဲ့နော်အကုသိုလ်စိတ်ဆက်နှစ်ပါးလေးကိုသင်ဖို့အတွက်စာမျက်နှာမှတ်စုစာအုပ်ကစာမျက်နှာ12ကိုဖွင့်ပေးပါရှင်မှတ်စုစာအုပ်စာမျက်နှာ12အဲ့ဒီမှာမမစ်စင်များတွေ့ပြီနော်တွေ့ပြီဆိုလို့ရှိရင်စာမျက်နှာ12မှာစေဒနာဆိုတဲ့အပိုင်းတစ်ပိုင်းရှိတယ်သင်္ခါရဆိုတဲ့ဒီပိုင်းရှိရဓမ္မမစ္စရမြတ်မျက်စိရှုပ်သွားလိမ့်မယ်လောလောဆယ်ညှားလေးတွေကိုဘာမှမကြည့်နဲ့ဟုတ်ကျမပြောတာပဲကြည့်ပေးဓမ္မမစ္စရမြတ်အဲကျမဒီမြမပြန်နေအဓိကမပြောတော့ဘူးမြမပြန်ဒီဓမ္မမစ္စရအဓိကအရေးတကြီးသိရမှာဒီမှာဒီအဘိဓမ္မာရတ္တုံမှာသိရမယ်ပြီးရင်ရင်းချင်းမှုသင်္ကန်းစာဆိုတာအဲ့ဒီမှာဒူးကြိုက်ဆယ်ပေါင်းအသေးစိတ်သင်တယ်ဓမ္မမစ္စရမြတ်ဒီမှာတော့ကျမတို့ကစိတ်ပိုင်းနဲ့ပတ်သက်တာကိုပဲပူဇော်ရမှာဖြစ်တဲ့အတွက်ကြောင့်အဓိပ္ပယ်ကိုတော့ဓမ္မမိတ်ဆွေတို့အဲသိပြီးသားလည်းဖြစ်လိမ့်မယ်ဟောပေါ့နော်အားတဲ့အချိန်ကျရင်ပူဇော်လိုက်ပါကျမကတရားပဲပြောသွားမယ်ရှင်အားလုံးဒူးစရိုက်ဆယ်ပါးရှိပါတယ်ဒူးစရိုက်ဆယ်ပါးသည်ပါဏာတိပါတအဒိဏာဒါနကာမေတုမိစ္ဆာစာရဟုတ်ပြီနော်ဘာကာယဒူးစရိုက်3ပါးကိုနှစ်ပြုတ်သောအမှု3ပါးဟုတ်ပြီနော်ဓမ္မမိတ်ဆွေများအဲ့ဒီမှာတဲ့အပြစ်အကြီးဆုံးကပါဏာတိပါဒတဲ့ပြီးရင်ဝစီဒုစရိုက်၄ပါးမုဒါဝါဒပိတုနာဝါစာဖရုတဝါစာတံဖတ်ပလာပ
မူတာဝါဒလိညာပြောတာပိတုနာဝါစာသူတပါအချင်းချင်းညီညွတ်နေတာကိုသေးသွေးကွဲအောင်ပြူတာဖရုတဝါစာဆိုတာမကြောက်ဝမနာတာအဲစကားတွေနဲ့ပြောဆိုပါအချို့ဆိုရင်ဓမ္မမိတ်ဆွေတို့ကြားဘူးလားမြင်ဘူးလားမသိဘူးရှင်တငယ်ချင်းအချင်းချင်းနှုတ်ဆက်ရင်အစဲလေးနဲ့နှုတ်ဆက်တာရှင်ဟုတ်ပြီနော်သူသည်ဒုဆိုတာမကောင်းသောအကျင့်ဆိုတာဇရိုက်ဒုဇရိုက်မကောင်းသောအကျင့်ဖြစ်နေတာပြုပါများတော့မမေစင်များရဲ့အကျင့်ဖြစ်ပါလားဟုတ်ပြီနော်မမေစင်များအဲအဲ့လိုမျိုးဖရုတဝါစာလို့ပူဇော်တယ်နော်ပြီးရင်တန်ဖတ်ပလာပါဆိုတာအလွယ်ပြောရင်အတင်းပြောတာရှင်ဟုတ်ပြီနော်သူတပားအကြောင်းသူတပားအနောက်ွယ်မှာပြောတာကိုလည်းအကျိုးမရှိသူလည်းအကျိုးမရှိနှစ်ဦးနှစ်ဖက်အကျိုးမရှိတဲ့ဇကားပြောတာဒီတန်ဖတ်ပလာပါဝစီဒုဇရိုက်ရှင်ဒုဆိုတာမကောင်းသောဇရိုက်ဆိုတာအကျင့်ဖြစ်တဲ့အတွက်ကြောင့်မကောင်းသောအကျင့်လို့ပြောတဲ့အတွက်ကျမတို့ဒါသည်အကုသိုလ်ကံဘေးမှာနော်စေတနာလို့ပါတယ်အဲ့ဒီစေတနာသည်လောဘမှုစိတ်ရဲ့ဒေါသမှုစိတ်ရဲ့မောဟမှုစိတ်ရဲ့ဤဒီဒုဇရိုက်ဆယ်ပါးလုံးသည်လောဘကြောင့်ဖြစ်တဲ့ဒုဇရိုက်ရှိတယ်ဒေါသကြောင့်ဖြစ်တဲ့ဒုစရိုက်ရှိတယ်။မောဟကြောင့်ဖြစ်တဲ့ဒုစရိုက်ရှိတာဖြစ်တဲ့အတွက်ကြောင့်ဒုစရိုက်၁၀ပါးလုံးသည်မကောင်းသောစိတ်အကုသိုလ်စိတ်အရင်ခံတဲ့အတွက်ကြောင့်တပါးမှမကောင်းဘူး။ဟောတေးသေးတစ်ခုမှမရှိဘူးဓမ္မမိတ်ဆွေများ။တပါးချင်းစီတပါးချင်းစီမှာမကောင်းသောအကျင့်မကောင်းသောစိတ်လိုက်ကြီးပဲဓမ္မမိတ်ဆွေများ။ဒါကြောင့်မို့ဩ၁၀ပါးလုံးမှာဒီတပါးကတော့ပေါ့မှာပဲဒီတပါးကတော့ပေါ်ပစ်ကြီးမှာပဲပေါ်ပစ်ကြီးတာကိုငါတို့ရှောင်လိုက်မယ်ပေါ်တာကိုပြုတ်လောက်လိုက်မယ်ပေါ်ပေါ်လေးလေးအပြစ်ကြီးကြီးဓမ္မမိတ်ဆွေများရှင်ဒုစရိုက်ကဒုစရိုက်ပါပဲဟုတ်ပြီနော်ဓမ္မမိတ်ဆွေများအခုဝစီဒုစရိုက်၄ပါးလို့ပြောတယ်မုတာဝါဒမှာဓမ္မမိတ်ဆွေများရှင်နော်ကျမတို့ကျေးဇူးတော်ရှင်မြတ်စွာဘုရားအပြောင်းအပြည့်နဲ့တောင်မှအလိန်အညာစကားကိုမပြောရဘူးနောက်ရင်ပြောင်းရင်းနဲ့လေအလေးအညာစကားကိုမပြောရဘူးတဲ့ဓမ္မမိတ်ဆွေများစုဆုံးမခဲ့ပါလေဒါကြောင့်မို့တဲ့ဝစီဒုစရိုက်၄ပါးမှာကြောက်စရာအကောင်းဆုံးအပြစ်အကြီးဆုံးဒုစရိုက်သည်မုတာဝါဒဖြစ်ပါလေဓမ္မမိတ်ဆွေများလိညာပြောဆိုတဲ့เนาะလိင်ရဲတဲ့ညာရဲတဲ့ပြောရဲတဲ့ဆိုရင်သူတပါးညီညွတ်မှုကို꿰ပြအောင်လုပ်ဖို့လေဝမ်းမလွေးပါဘူးဓမ္မမိတ်ဆွေများကြံတန်းသောစကားရိုင်းဆိုင်တဲ့စကားပြောဆိုဖို့လည်းဝမ်းမလွေးပါဘူးဓမ္မမိတ်ဆွေများဟုတ်ပြီနော်အတင်းအဖြင့်ဂုံးတိုက်စကားပြောဖို့လည်းဝမ်းမလွေးပါဘူးဓမ္မမိတ်ဆွေများဒါကြောင့်မို့မူဝစီဒုစရိုက်၄ပါးထဲမှာအပြစ်အကြီးဆုံးသည်မုတာဝါဒပြီးရင်မနောဒုစရိုက်၃ပါးအဘိဇ္ဇာဗျာပါဒမိစ္ဆာဒိဋ္ဌိဟုတ်ပြီနော်ဓမ္မမိတ်ဆွေများအဘိဇ္ဇာသူတပားစည်းစိမ်ဥစ္စာဇနီးမယားတို့ကိုလိုချင်တော့လိုချင်တော့ကြံနေမရရင်ညာပါဒအသေးတတ်မယ်အသေးတတ်ဖို့ကြံနေအဲ့ဒီအထဲမှာမှအဲ့ဓာတွေအလုံးသည်အယူအဆမှားရွေးလို့မမှန်ကန်ဘူးမမှန်ကန်တဲ့အတွက်ကြောင့်ဓမ္မမိတ်ဆွေများကြံစီမှုတွေဖြစ်ကြပါတဲ့ဓမ္မမိတ်ဆွေများရှင်ဒါကြောင့်မို့မနောဒုစရိုက်၃ပါးထဲမှာအပြစ်အကြီးဆုံးသည်မိစ္ဆာဒိဋ္ဌိဖြစ်ပြီးတော့ဒုစရိုက်၁၀ပါးလုံးမှာအပြစ်အကြီးဆုံးသည်လည်းမိစ္ဆာဒိဋ္ဌိဖြစ်ပါတယ်ပြန်ပူဇော်ပေးမယ်ရှင်ဒုစရိုက်၁၀ပါးရှိပါတယ်ကာယဒုစရိုက်က၃ပါးဝစီဒုစရိုက်က၄ပါးမနောဒုစရိုက်က၃ပါးအဲ့ဒီမှာစေတနာဆိုတဲ့ဇရာကွက်ကလေးရဲ့အောက်ကိုကြည့်လိုက်ပါရှင်။လောဘမှုစိတ်ဒေါသမှုစိတ်မောဟမှုစိတ်ဒီထဲမှာလောဘကြောင့်လည်းဒုစရိုက်ဖြစ်တယ်။ဒေါသကြောင့်လည်းဒုစရိုက်ဖြစ်တယ်။မောဟကြောင့်လည်းဒုစရိုက်ဖြစ်တယ်ဓမ္မမိတ်ဆွေများ။ဟုတ်ပြီနော်။အဲ့တော့ဒီတိုင်းကြည့်ရင်ဓမ္မမိတ်ဆွေတို့မျက်စိရှုပ်မှဖြစ်တဲ့အတွက်ကြောင့်ကျမတို့ပြီးခဲ့တဲ့အပတ်ကစောင့်ဘုတ်အတိုလေးပေါ့နော်။အမှတ်နည်းလေးကိုဓမ္မမိတ်ဆွေတို့ပေးထားတယ်။ကျေးဇူးပြုပြီးတော့ကိုစရာပြောရှင်။ပေါ့နော်။စောင့်ဘုတ်အတိုလေးကိုဓမ္မမိတ်ဆွေမောက်ဖွင့်ပေးပါနော်။မမိတ်ဆွေတို့ဒီဒီရလေးကိုပဲကြည့်ထားပေးပါ presentation ပြတာကိုကြည့်မယ်ဓမ္မမိတ်ဆွေရဲ့စာအုပ်နဲ့တွဲကြည့်မယ်အတူကောက်ကြမှတ်နည်းများကာမေမိစ္ဆာအဘိဇ္ဇာလောဘကြောင့်ဖြစ်တာပါဏာဖရုဗျာပါစုဒေါဒုအရင်ခံ
အဒိမုသာပိတံဖာလောဒောနှစ်တံပါဒါလေးကိုကျွန်မရှင်းပြမယ်နော်ပထမဦးဆုံးအဲလောဘမှုစိတ်ကြောက်ဖြစ်သောဒုစရိုက်လေးကိုဖွင့်ပေးပါရှင်ဟုတ်ပါပြီကာမေဆိုတာကာမေတုမိစ္ဆာစာရကိုပြောတာရှင်မိစ္ဆာဆိုတာမိစ္ဆာဒိဋ္ဌိကိုပြောတာရှင်အဘိစ္ဆာဆိုတာအဘိစ္ဆာအဲ့ဒီကာမေတုမိစ္ဆာစာရမိစ္ဆာဒိဋ္ဌိအဘိစ္ဆာဆိုတဲ့စိတ်တည်တဲ့လောဘကြောင့်ဖြစ်တာပါကာမေတုမိစ္ဆာစာရဆိုတာကာမဂုဏ်မှာမှားယွင်းစွာပြုကျင့်ခြင်းကာမဂုဏ်မာယွင်းစွာပြုကျင့်ခြင်းဆိုတာလိုချင်လို့လေဓမ္မမိတ်ဆွေများဟုတ်ပြီနော်ဓမ္မမိတ်ဆွေများသူတစ်ပါးပိုင်ဆိုင်တာကိုကို့နော်အဲဇနီးမယားပဲဖြစ်ဖြစ်နော်အဲခင်ဗိုးလင်ယောက်ျားကိုပဲဖြစ်ဖြစ်ကို့ရဲ့ခင်ဗိုးကို့ရဲ့ဇနီးမယားမဟုတ်ဘဲနဲ့နော်ကိုကလိုချင်ပြီဆိုလို့ရှိရင်လောဘကအရင်ခံပါတယ်အဲ့ဒါတော့မဟုတ်ပါဘူးရှင်ဓမ္မမိတ်ဆွေများမပြစ်မှားတိုက်တော့အမျိုးသမီးနော်မပြစ်မှားအပ်သောအမျိုးသမီး20ရှိပါတယ်ဓမ္မမိတ်ဆွေများအဲ့ဒီ20ကိုပြစ်မှားမိရင်လေကာမေတုမိစ္ဆာစာရကံထိုက်ပါတယ်ဒီမှာအဲ့ဒါကိုအသေးစိတ်မပူစော်ပေးပါဘူးအချိန်လည်းမရှိပါဘူးစိတ်ပိုင်းပူစော်တာဖြစ်လို့တကယ်လို့များဗုဒ္ဓဘာသာယဉ်ကျေးမှုသင်ခန်းစာဖွင့်ရင်အဲ့မှာအသေးစိတ်ပူစော်ပေးပါလိမ့်မယ်ဓမ္မမိတ်ဆွေများဟုတ်ပြီနော်အဲ့တော့ကာမေတုမိစ္ဆာစာရလောဘ6ဖြစ်တယ်ကျော်လိုက်မယ်ရှင်အဘိဇာသူတပားပိုင်ဆိုင်တဲ့ဥစ္စာဇနီးမယားကိုလိုချင်လို့ကြံစီတာဟုတ်ပြီနော်လိုချင်နေဆိုတဲ့ကလောဘပဲဟုတ်ပြီနော်ကြံစီတာအဘိဇာမိစ္ဆာဒိဋ္ဌိကာလောဘဖြစ်ပြီဆိုတဲ့ကအယူအဆမှားယွင်းနေလို့ပေါ့ဟုတ်ပြီနော်ဒီမှာမိတ်ဆွေများဒါကြောင့်ကာမေတုမိစ္ဆာစာရမိစ္ဆာဒိဋ္ဌိအဘိဇာနော်ကာမေမိစ္ဆာအဘိဇာလောဘကြောင့်ဖြစ်တာလောဘမှုစိတ်ကြောင့်ဖြစ်သောဒုစရိုက်ဘယ်နှပါးပါလဲရှင်3ပါးရပြီနော်ဒီစာလေးကိုကိုစရာဖြူကဆက်ပြတာပေးပါဓမ္မမိတ်ဆွေတို့ကကိုမှတ်စုစာအုပ်ကိုကိုကြည့်ပေးပါရှင်မှတ်စုစာအုပ်မှာဓမ္မမိတ်ဆွေများအဆက်ကလေးမှုတ်တဲ့ညာအမဲရောင်လေးတွေတွေ့လားရှင်ညာအမဲရောင်ပထမဦးဆုံးနံပါတ်3လေးကိုညှားထိုးထားတယ်တွေ့လားရှင်တွေ့ပါလေဒါရမဆုစာဟုတ်ပြီကာမေတုမိစ္ဆာစာရကျမရေးပေးထားတယ်ကာမေဟုတ်ပြီနော်ပြီးရင်နောက်တစ်ခုနံပါတ်8အဘိစာကိုညှားလေးထိုးထားတယ်မဟုတ်လားရှင်အဲ့ဒါဒီအဘိစာပြီးရင်နံပါတ်10ကိုညှားအမဲလေးထိုးထားတယ်မဟုတ်လားရှင်ဟုတ်တယ်နော်ဒါဒီပါလဲရှင်မိစ္ဆာဒိဋ္ဌိအဲ့ဒီညာအမဲလေးတွေထိုးထားတဲ့အရင်ခံမှာဘာလေးရေးထားတာတွေ့လဲရှင်လောဘမှုစိတ်ကြောင့်သာဖြစ်သောဒုစရိုက်3ပါအဲ့ဒီမှာဒါဆိုတဲ့စာလုံးလေးကိုမှတ်စုကိုပဲကြည့်ပေးနော်မမစ်စင်များဒါဆိုတဲ့စာလုံးလေးကိုခွင်းစခွင်းပိတ်လေးလုပ်ပေးထားတယ်အဲ့ဒါလေးကို highlight လေးလုပ်လိုက်ပါရှင်ဒါဆိုတဲ့စာလုံးလေးဒီသူကြီးတက်တက်တီးတန့်ဓမ္မမိတ်ဆွေများဟုတ်ပြီနော်လောဘကြောင့်တက်တက်ပဲဒီစိတ်เนาะဒီဒုစရိုက်3ပါးဖြစ်တယ်လို့ပြောတာရမင်းနော်လောဘတက်တက်ကြောင့်သာဖြစ်သောဒုစရိုက်ဒီကာမေတုမိစ္ဆာစာရာအဘိဇာမိစ္ဆာဒိဋ္ဌိဒီ3ပါးရပြီလားရှင်ကာမေမိစ္ဆာအဘိဇာလောဘကြောင့်ဖြစ်တာနောက်တစ်ခုတက်မယ်ရှင်ဒေါသမှုစိတ်ကြောင့်ဖြစ်သောဒုစရိုက်3ပါးပါဏာပရုဗျာပါစုဒေါဒုအရင်ခံတဲ့ဒေါဒုဆိုတာဒေါသကြောင့်ဖြစ်သောဒုစရိုက်လို့ကာယံလေးလိုက်ပြီးတော့အတူောက်ကလေးရေးပေးထားတာဟုတ်ပြီနော်ဓမ္မမိတ်ဆွေများပါဏာဆိုတာပါဏာတိပါတဒေါသကြောင့်သူအသက်ကိုတတ်မယ်ဟုတ်ပြီနော်ဓမ္မမိတ်ဆွေများဖရုဆိုတာဖရုတဝါစာနော်ဒေါသကြောင့်ပဲကြမ်းတမ်းသောစကားဆဲရီးတိုင်းထွာတဲ့စကားတွေပြောကြတယ်ဗျာပါဒဗျာပါဆိုတာဗျာပါဒဗျာပါဒဆိုတာသူတပါစီးစိန်ဥစ္စာဇနီးမယားကိုလိုချင်ရင်ကြံနေကျန်လို့မရရင်တတ်ဖို့အတိစိတ်ကူးတယ်ကြံနေဟ
ဟုတ်ပြီနော်ဓမ္မမိတ်ဆွေများဒါဒီဘသူအရင်ခံတာလဲဒေါသအရင်ခံတာဒါကြောင့်မို့ဒေါသမှုစိတ်ကြောက်ဖြစ်သောဒုစရိုက်၃ပါးသည်ပါဏာတိပါတာဖရုတဝါစာပြာပါဒပါဏာတိပါတာသူအသက်သက်မှုဖရုတဝါစာဆေးရည်တိုင်းထွာကြမ်းတမ်းစွာစကားများပြောဆိုခြင်းပြာပါဒသူတပါးအသက်တည်ကြည်ပျက်စီးသည်ထိအယံကြံစီမှုဟုတ်ပြီနော်မမေစင်ညာအဲ့ဒါဒီဘသူကြောင့်လဲဒေါသမူကြောင့်ဒေါသကြောင့်ဖြစ်တာဒါဆိုမဆုစာအုပ်စာမျက်နာ၁၂လေးကိုကြည့်လိုက်ပါဦးရှင်စာမျက်နာ၁၂မှာညာအဆက်အဆက်ကလေးထိုးထားတွေ့လားရှင်ပထမဦးဆုံးညာဒီနံပါတ်၁ကလေးကိုညာထိုးထားတယ်ပါဏာတိပါတပြီးရင်နံပါတ်၆ဖရုတဝါစာဆိုတော့မြန်အဆက်လေးထိုးထားတယ်ပြီးရင်နံပါတ်၉ဂျာပါဒကိုမြန်အဆက်လေးထိုးထားတယ်တွေ့ပါလားရှင်ဟုတ်ပြီနော်ဒါဆိုရင်အဲ့ဒီမှာသူ့မြန်လေးတွေရဲ့အရင်ခံမှာဗာရေးထားလေဒေါသမူစိတ်အောက်မှာရေးပေးထားတယ်ဒေါသမူစိတ်ကြောင့်သာဖြစ်တော့ဒုစရိုက်၃ပါအဲ့ဒီตาလေးကို highlight ကလေးလုပ်ထားပေးပါရှင်။ဒါဆိုရင်ဒေါသတက်တက်ကြောင့်တက်တက်ဆိုရင်ตาနဲ့အတူတူပါ။ဟုတ်ပြီနော်။ဒေါသတက်တက်6ตาဖြစ်တော့ဒုစရိုက်ဘယ်နှပါရှိလဲရှင်။3ပါ။ဟုတ်ပြီနော်။ဒါဆိုရင်လောဘတက်တက်ကြောင့်ဖြစ်တော့ဒုစရိုက်ကလည်း3ပါ။ဒေါသတက်တက်6ဖြစ်တော့ဒုစရိုက်ကလည်း3ပါမမေစရိုမြားလေးတွေကြည်တက်ပြီလားရှင်အမဲရောင်မြားလေးတွေသည်လောဘကြောင့်ဖြစ်တာအဆက်ရောင်အဆက်ကလေးတွေမြားလေးတွေသည်ဒေါသကြောင့်ဖြစ်တာမြားလေးတွေရွယ်ပြောရင်နားလေရခတ်မှာဆိုလို့ကျမကစာအတူလေးတွေနဲ့မမေစရိုကိုမှတ်ဖို့ပေးထားတာဟုတ်ပြီနော်မမေစဒါလေးကိုရအောင်ချက်ထားနော်မမေစမြားဟုတ်ပြီရှင်ဒါဆိုရင်မြားအမဲကလည်း3ခုညာအဆက်ကလည်း3ခုဒုစရိုက်ကစုစုပေါင်း10ပါလောဘကြောင့်တက်တက်လောဘတက်တက်ကြောင့်သာဖြစ်တော့3ပါဒေါသတက်တက်ကြောင့်သာဖြစ်တော့3ပါ6ပါအဲ့တော့ကြံနာဘယ်နှပါလဲ4ပါဒါကြောင့်မို့တဲ့ဓမ္မမိတ်ဆွေများကိုစရာဖြိုးအပေါ်လေးနည်းနည်းစာလေးကိုတင်ပေးပါရှင်မောဟမူစိတ်ကြောင့်ဖြစ်တော့ဒုစရိုက်4ပါအဒေမူတာအော်ဒါလေးလေပြင်ပေးထားတာလေးမဟုတ်ဘူးဖြစ်နေတယ်ရတယ်ဓမ္မမိတ်ဆွေများကျမပြောပြီးပါပြီဟိုပါပြင်တာကလည်းထပ်ပို့ထားတယ်နော်ဟိုပါပြည့်ရဲ့အနောက်မှာပုတ်ကလေးချာမှာနော်တန်ဖာကအတွင်းနော်အဒေမူတာပြည့်တန်ဖာလောတော်နှစ်တန်ပါအဒိန်ဆိုတာအဒိန်နာဒါနသူတပါးပစ္စည်းကိုမပေးဘဲယူမှုမူတာဆိုတာမူတာဝါဒလင်ညာစကားပြောဆိုမှုပိဆိုတာပိတုနာဝါစာသူတပါအချင်းချင်းညီညွတ်နေတာကိုသွေးကွဲအောင်ပြုမှုဂုံးတိုက်စကားပြောမှုတန်ဖာဆိုတာတန်ဖတ်ပလာပဟုတ်ပြီနော်အတင်းအပြင်းပြောမှုအကျိုးမရှိသောပြင်ပြင်းသောစကားပြောဆိုမှုအဲ့တော့၄ပါးမို့လားရှင်အဲ့ဒီ၄ပါးဒီတဲ့ကျမရေးပေးထားတယ်လောတော့နှစ်တန်ပါလို့ဘာလို့ပြောလဲဆိုရင်အဲ့ဒီကြံနာမောဟကြောင့်ဖြစ်သွားပြီပေါ့ဘာဆိုလောဘကြောင့်က3ပါဒေါသကြောင့်က3ပါကြံတာ4ပါးဒီဘာကြောင့်ပဲဖြစ်တော့မလဲမောဟကြောင့်ပဲဖြစ်မယ်ဒါပေမဲ့အဲ့ဒီမောဟမှုစိတ်ကြောင့်ဖြစ်တော့ဒီတူတဲ့ဘရောမှမလာဘူးရှင်လောဘနဲ့လဲသွားကတ်တယ်ဒေါသနဲ့လဲသွားကတ်တယ်ဒါကြောင့်မို့ဓမ္မမိတ်ဆွေများမဆုစာအောင်စာမျက်နှာ၁၂မှာမောဟမှုစိတ်ကြောင့်ဖြစ်သောဒုစရိုက်၁၀ပါးမှာဂွင်းစဂွင်းပိန်ကျမ highlight လုပ်ခိုင်းတဲ့တာဆိုတဲ့စာလုံးပါလားရှင်မပါဘူးအဲ့ဒီ၄ပါးသည်လောဘနဲ့လဲတွဲမယ်ဒေါသနဲ့လဲတွဲမယ်ရပြီနော်ဒါဆိုလို့ရှိရင်ဒီအတိုကောက်ကလေးကိုရအောင်ချက်ထားပါအတိုကောက်ကလေးတွေဘာကြောင့်ဖြစ်လဲဆိုတာလည်းဓမ္မမိတ်ဆွေတို့ရှင်းပြပြီးပြီဒါဆိုရင်ကိုစရာဖြိုးရှင်အဲမတ်ဆုစာအုပ်ရဲ့စာမျက်နှာ73လေးကိုပြပေးပါနော်စာမျက်နှာ73လေးကိုဓမ္မမိတ်ဆွေများကြည့်လိုက်ပါရှင်ဓမ္မမိတ်ဆွေများခေါင်းစဉ်လေးကိုထည့်ချကြည့်ပြီနော်
ခေါင်းစဉ်လေးကိုကြည့်ပြတဲ့အခါမှာလောဘမှုစိတ်ကြောက်ဖြစ်သောဒုစရိုက်ခုနှစ်ပါးခုနှစ်ပါးလို့ပြောလိုက်တာဒါဆိုကျမမင်းမယ်ရှင်ခုနကပြောခဲ့တယ်လောဘဒေါလောဘမှုစိတ်တသက်ကြောင့်တာဆိုတဲ့စာလုံးလေးဖြစ်သောဒုစရိုက်ဒီခုနဘယ်နှပါလို့သိခဲ့3ပါးပါ3ပါးဘာတွေပါလဲရှင်အဲ့ဒီမှာတစ်နှစ်သုံးရေးထားတယ်တွေ့လားရှင်ကာမေပြီးရင်နံပါတ်3မိစ္ဆာနံပါတ်2အဘိဇာဟုတ်တယ်နော်အဲ့ဒီတစ်နှစ်သုံးဒီလောဘတက်တက်ချောင်းပဲဖြစ်မယ်အခုခေါင်းစဉ်တတ်ထားတာလောဘမှုစိတ်ကြောက်ဖြစ်သောဒုစရိုက်ခုနှစ်ပါတဲ့ဒါဆိုတဲ့စာလုံးမပါဘူးအကြောင်းမို့စာမေးပွဲဖြစ်မဲ့ဓမ္မမိတ်ဆွေများမေးခွန်းတည်တည်ချာချာဖတ်လို့ပြောတာနော်ဟုတ်ပြီနော်ဓမ္မမိတ်ဆွေများဒါဆိုတဲ့စာလုံးပါရင်၃ပါးပဲဖြေရမယ်ဒါဆိုတဲ့စာလုံးမပါရင်လောဘဖြစ်တိုင်းဖြစ်တိုင်းဘယ်သူတွဲပါလဲမောဟမှုစိတ်၄ပါးတွဲပါတယ်ဒါကြောင့်မို့ဓမ္မမိတ်ဆွေများရှင်၄၅၆ခုဘေးလေးမှာဓမ္မမိတ်ဆွေရဲ့စာမှာလောဘမှုစိတ်ကြောက်ဖြစ်သောဒုစရိုက်ခုနှစ်ပါးကိုဆရာပြောရှင်ဟိုအောက်ဟာပေါ့နော်အဲ့ဒါလေးအောက်နည်းနည်းလေးချပေးပါအပေါ်အစာလေးကိုပြချင်ပါတယ်၄၅၆ခုအဒိနာဒါနမုဒဝါဒပိတုနာဝါစာတန်ဖက်ပလာပါ၄၅၆ခုကို၄တောင့်ခွင်းလေးနဲ့လှုပ်လိုက်ပါရှင်ဓမ္မမိတ်ဆွေများလေးတောင်ခွင်းလေးနဲ့လှုပ်ပြီးတော့သူ့ဘေးလေးမှာမောလို့ရေးထားပါရှင်ဟုတ်ပြီရှင်ဒါဆိုလို့ရှိရင်တစ်နှစ်သုံးဒီဘာကြောင့်မဖြစ်မလဲလောဘမှုစိတ်ကြောက်တာဖြစ်တော့လောဘတက်တက်ကြောက်ပဲအခုခုနှစ်ပါးဖြစ်နေတာလောဘနဲ့အတူဘဒူတွဲပါလို့လေမောဟအတူတွဲပါတဲ့အတွက်ကြောင့်တာဆိုတဲ့စာလုံးမပါရင်ခုနှစ်ပါတာဆိုတဲ့စာလုံးပါရင်၃ပါရပြီလားရှင်ရပြီနော်မမေရှင်များဒါဆိုရင်ဒီလောဘမှုစိတ်ကြောက်ဖြစ်သောဒုစရိုက်ခုနှစ်ပါဆိုရင်အောက်မှာအတူတူပါပဲရှင်ဒေါသမှုစိတ်ကြောက်ဖြစ်သောဒုစရိုက်ခုနှစ်ပါလည်းအတူတူပါပဲရှင်တစ်နှစ်သုံးသည်ဘောတာအစလုံးပါမတာဖြေရမလဲဘောတာစိတ်ပါဖြစ်တော်စိတ်တာလို့ဆိုတဲ့စာလုံးဒါမှမဟုတ်တက်တက်ဆိုတဲ့စာလုံးအဲ့နှလုံးဆိုရင်ဒီတစ်နှစ်သုံးဖြေရမယ်အခုဒေါသမှုစိတ်ကြောက်ပါလဲမပါဘူးတက်တက်လည်းမပါဘူးဆိုရင်၄၅၆ခုအတူတွဲပေးရမယ်ဒါကြောင့်မို့၄၅၆ခုကိုခုနကလိုပဲဓမ္မမိတ်ဆွေများဘောင်လေးခတ်ပြီးတော့မောလို့ရေးထားပေးပါရှင်ဒီတိရမလားရှင်ဓမ္မမိတ်ဆွေများရပြီเนาะဒါဆိုရင်ကျမတို့ဒါကိုတေချာခွဲပြီးသိတဲ့အတွက်ကြောင့်မောဟလောဘမှုစိတ်ကြောက်ဖြစ်သောဒုစရိုက်လို့ပြောရင်စုစုပေါင်းဖြစ်ရင်ခုနှစ်ပါးတက်တက်သို့မဟုတ်ဒါပဲပြောရင်သုံးပါးအခုကျမပြန်မေးပါမယ်ရှင်လောဘမှုစိတ်ကြောက်ဒါဖြစ်သောဒုစရိုက်တယောက်ဖြေပေးပါရှင်သုံးပါးပါရှင်โอเคปูซอบไปอ่ะอีเอจีจีเนี่ยโอเคရှင်ปูซอบไปပါရှင်อาเมตุเมษสาสาราเมษเมษาဒိဋ္ฐิอภิษาရပါတယ်ရှင်ဟုတ်ပြီเนาะဒါဆိုရင်ဆက်ပြီးတော့ပဲပြန်ปูซอบไปပါရှင်လောဘမှုစိတ်ကြောက်ဖြစ်တော့ဒုစရိုက်ခုနှစ်ပါးကိုအစင်လိုက်အစင်လိုက်ဆိုရင်သူ့နံပါတ်တိုင်းပြောပြရမယ်เนาะปูซอบไปပါရှင်อาเมตุเมษสาสาราอภิษาเมษาဒိဋ္ฐิอาเตนาทานะဟုတ်တာဝါတာပိတုနာဝါစာသံဖပလာပါပါရှင်ဟုတ်ပါပြီရှင်ဒါဆိုခွဲကြသိပြီเนาะဒါဆိုနောက်တစ်ယောက်လောက်ကျမမေးတာကိုဖြေပေးပါရှင်အဲပေါ့เนาะမိုက်ခရိုဖုန်းလေးကိုနောက်တစ်ယောက်ကဖွင့်ထားပေးပါเนาะဘယ်သူဖြေမလဲမသိမိုက်ခရိုဖုန်းဖွင့်ထားတာတော့ညီမောလို့တွေ့နေတယ်ရှင်ဒီတော့မင်းဆင်မဟုတ်ကဲ့တော့တမှုစိတ်ချောင်းတာဖြစ်တော့ဒူးစရိုက်ဘယ်နှပါပါလဲရှင်၃ပါပါဆင်မဟုတ်ပြပေးပါရှင်ပါဏာတိပါတာတောဝါစာပြပါဒဟုတ်ပါပြီရှင်ဒေါသမှုစိတ်ကြောင့်ဖြစ်သောဒုစရိုက်ခုနှစ်ပါးကိုအစဉ်လိုက်ပူဇော်ပေးပါရှင်ပါဏာတိပါဒခုတဝါစာပြပါဒအာဒိဏဌာနမူတာဝါဒပိတုနာဝါစာသံဖပလာပါ
ဟုတ်ပါပြီမှန်ပါတယ်ကျေးဇူးတင်ပါတယ်เนาะဒါဆိုကျန်တဲ့ဓမ္မမိတ်ဆွေများအားလုံးလည်းရပြီလို့ကျွန်မခံယူထားပါတယ်เนาะဒါဆိုရင်အဲကျွန်မတို့အကုသိုလ်စိတ်12ပါးကိုအဲတင်တန်းပြီးခါနေဆက်အဲဘောเนาะ15မိနစ်လောက်သို့မဟုတ်10မိနစ်လောက်အလိုမှာမေခွန်းဟောင်းလေ့ကျင့်ကြမယ်အခုတော့ကျွန်မစာဆက်တင်ပါမယ်ဓမ္မမိတ်ဆွေများကျွန်မတို့ဆက်ဆခြင်းမှာအများရန်ပူဆော်တယ်အကုသိုလ်စိတ်12ပါးအဟိစိတ်18ပါးကာမတောပနာစိတ်24ပါးရူပဝဆရာစိတ်15ပါးအရူပဝဆရာစိတ်12ပါးလောကုတ္တရာစိတ်အကျဉ်း10ပါးအကျယ်40ပါးဘောင်းစိတ်အကျဉ်း89အကျယ်120ပါးပြီးရင်ကာမဝဆရာစိတ်54ပါးကိုပူဇော်တယ်အကုသိုလ်စိတ်12ပါးအဟိစိတ်18ပါကာမတောပနာစိတ်24ပါဘောင်းကာမဝဆရာစိတ်54ပါမမရှင်များရှင်ကာမဝဆရာစိတ်ဆိုတာကာမဆိုတာကာမ17ဘုံဝဆရာဆိုတာအဝဆရာညာသောအဖြစ်ကာမ17ဘုံမှာအများအဖြစ်ဖြစ်သောစိတ်လို့ကျမတို့သင်ရမှာဖြစ်တဲ့အတွက်ကြောင့်ဓမ္မမိတ်ဆွေတို့ကျမတို့မပါဘူးလားရှင်ပါတယ်ဟုတ်ပြီနော်အခုကျမတို့ဓမ္မမိတ်ဆွေတို့မှာဖြစ်တဲ့စိတ်တွေကိုပူဇော်နေတာဖြစ်ပါတယ်ဟုတ်ပြီနော်ဒါဆိုကာမဝဆရာစိတ်54ပါးထဲမှာအကုသိုလ်စိတ်12ပါးကိုသိပြီနော်ဒါဆိုရင်နံပါတ်1ခေါင်းစဉ်ဖြစ်တဲ့အဟိတ်စိတ်18ပါးကိုကျမပူဇော်ပါတော့မယ်ဓမ္မမိတ်ဆွေများခက်ပါတယ်ဒါပေမဲ့ရှေ့ဆက်ပြီးတော့သွားဖို့အတွက်ပကိန်းဝီထိစေမ ాయి ပထမမှာပူဇော်နေတဲ့အနန္တရပစ္စည်းပါဆက်တန်နာမဇောခုနှစ်ကြိမ်တရားယုံနှစ်ကြိမ်တောက်လျှောက်ဓမ္မမိတ်ဆွေတို့တွေ့ခဲ့ပြီးပြီဟုတ်ပြီနော်မနေ့ကအထီတာတွေကိုပူဇော်အဲ့ဒါဒီအဟိစိတ်18ပါးအခြေခံပါပဲဟုတ်ပြီနော်ဓမ္မမိတ်ဆွေများမမိတ်ဆွေတို့နားလည်အောင်ကျွန်မပူဇော်ပေးမှာပါအရင်ဆုံးအဟိစိတ်ဆိုတာဖြစ်ဖို့အတွက်အရင်ဆုံးဟေတုဆိုတာကိုသိရမယ်ရှင်ဟေတုဆိုတာဟေ့လို့ခေါ်တဲ့မြန်မာပြန်တော့နံပါတ်1အကြောင်းတရားနံပါတ်2မူလအရင်အမြစ်ခိုင်မြဲသောရေတောက်မြစ်ကဲ့သို့လွယ်တဲ့အပင်ကြီးတစ်ပင်မှာရေတောက်မြစ်ကခိုင်မြဲနေမယ်ဆိုရင်အဲ့ဒီမှာအကိုင်းအခက်အရွက်အလက်အသီးအပွင့်တွေဝေစားနေမယ်တဲ့ဓမ္မမိတ်ဆွေများဟုတ်ပြီနော်အဲ့ဒီလိုရေတောက်မြစ်ကိုဟိတ်ဟေတုလို့ခေါ်တယ်ရှင်ပြီးရင်ဟိတ်နဲ့ရှင်တော်လို့ပြတာအဲ့တော့ဓမ္မမိတ်ဆွေများရှင်အဲ့ဒီဟိတ်ဆိုတာခိုင်မြဲတော့လို့မှတ်ထားပြီဟုတ်ပြီနော်အကြောင်းရင်းဖြစ်တော့လို့မှတ်ထားပြီအကြောင်းတရားဟိတ်ဆိုတာဘာလဲအကြောင်းတရားခိုင်မြဲတော့အဲ့တော့ကျမတို့အခုပါဠိမှာဟိတ်ရဲ့ရှေ့မှာအခုဘာလေးတွေ့လဲရှေ့အာလေးတွေ့တယ်ဟုတ်ပြီနော်အာဟေတုလို့ခေါ်တယ်ရှေ့အာဟေတုကအာဟေတုလို့ပြောတော့ဟိတ်ဆိုတာခိုင်မြဲတော့အရှိကအလေးထက်လိုက်တော့ညင်းပြီပေါ့မခိုင်မြဲသောစိတ်အဲ့ဒီအဟိစိတ်အရင်အတွက်အပြည့်18ပါးလုံးသည်ဖြစ်တော့ဖြစ်တယ်မခိုင်မြဲဘူးဒါကိုကျွန်မတို့အခုပူဇော်ရတော့မယ်အဘိဓမ္မာရက်တော်မှာလည်းမပူဇော်ခဲ့ရဘူးဓမ္မမိတ်ဆွေများဒီမှာစပြီးတော့ရက်ရှည်တင်နန်းမှာအတိတ်တင်နန်းလို့ဖြစ်နေတဲ့အတွက်ကြောင့်ဓမ္မမိတ်ဆွေတို့သေချာလိုက်ပူဇော်ရပါမယ်စာမျက်နှာ73ရဲ့ညာဘက်ကော်လာလေးမှာရှိပါတယ်အကုအမဟိတ်6ပါးရှိသည်တဲ့မမိစရုသိပါတယ်လောဘဟိတ်ဒေါသဟိတ်မောဟဟိတ်အလောဘဟိတ်အဒေါသဟိတ်အမောဟဟိတ်စုစုပေါင်းဟိတ်6ပါးခုနပြောတဲ့ရေတောက်မြစ်ကြီးသည်ခိုင်မြဲနေမယ်အဲ့ဒီခိုင်မြဲနေတာသည်အကုသူကြီးကခိုင်မြဲနေမယ်ဆိုရင်ပွင့်နေအသီးအခက်အရွက်အလက်အပွင့်နေအလုံးသည်အကုသို့အတိအပွင့်အရွက်အခက်အလက်တွေပဲဖြစ်မယ်ကုသို့တရားတွေကခိုင်မြဲနေမယ်ဆိုရင်ဝေစာဖွင့်ပြိုးနေတဲ့အတိအပွင့်အခက်အလက်အရွက်အလုံးသည်ကုသို့တွေဖြစ်မယ်ဓမ္မမိတ်ဆွေများဟုတ်ပြီနော်ဒါကြောင့်မို့တဲ့ဟိတ်6ပါးကို2မျိုးခွဲထားရင်အကုသို့ဟိတ်က3ပါးကုသို့ဟိတ်က3ပါးအကုသို့ဟိတ်3ပါးဆိုတာလောဘဟိတ်ဒေါသဟိတ်မောဟဟိတ်ကုသိုလ်ဟိတ်သုံးပါးဆိုတော့အရှိကအလေးထည့်ပေးလိုက်ရုံပဲအလောဘဟိတ်အဒေါသဟိတ်အမောဟဟိတ်လောဘဆိုတာလိုချင်တာအလောဘဆိုတော့မလိုချင်ဘူးပေါ့ဓမ္မမိတ်ဆွေများစွန့်ကြဲတာပေါ့မလိုချင်တော့ဒေါသဆိုတာခက်ထန်ကြမ်းတမ်းတာပေါ့
အရှိကအလေးထည့်လိုက်တော့အဒေါသဆိုတာခက်ထန်ကြမ်းတမ်းခြင်းမရှိဘူးဆိုတော့မေတ္တာတရားပေါ့ဓမ္မမိတ်ဆွေများရဲ့ဟုတ်ပြီနော်မောဟဆိုတာအမားအမှန်ခွဲခြားမသိဘူးအမှန်ကိုအမားလို့ထင်တယ်အမားကိုအမှန်လို့ထင်တယ်မောဟအရှိကအလေးထည့်လိုက်တော့အမောဟဆိုတာပညာဓမ္မမိတ်ဆွေများအမှန်ကိုအမှန်အတိုင်းပဲသိတယ်အမားကိုအမားအတိုင်းပဲသိတယ်ဟုတ်ပြီနော်မမေစင်များဒါကြောင့်မို့တဲ့ဟိတ်6ပါရှိတယ်တဲ့အဲ့ဒီဟိတ်6ပါလုံးတဘာကြောင့်မှမဖြစ်တဲ့စိတ်ကိုအာဟိစေလို့ခေါ်တယ်ဟိတ်6ပါလုံး ਨੇ မရှင်ဘူးရှင်ဟုတ်ပြီနော်ဒါကြောင့်မို့အာဟိစိတ်ကိုအဓိပ္ပာယ်3မျိုးပေးထားတယ်အကြောင်းတရားမဟုတ်သောစိတ်မူလအရင်အမြင့်မရှိသောစိတ်မခိုင်မြဲသောစိတ်ရည်တောင်မြင့်ကြီးမခိုင်မြဲရင်ဒီအပင်သည်ဆွဲနှုတ်လိုက်ရင်ပါလာတာပေါ့ခိုင်မြဲနေရင်လက်လေးနဲ့ဆွဲနှုတ်လို့မရဘူးဓမ္မမိတ်ဆွေများဟုတ်ပြီနော်မြေကြီးကိုတူးဆွလို့ပဲဖြစ်ဖြစ်ဓာတ်တွေနော်အဲသူ့ရဲ့လွှတ်တွေနဲ့နော်ဖြစ်ရင်ပဲဖြစ်ဖြစ်ဒီလိုလုပ်လို့ရတယ်အခုကမခိုင်မြဲတဲ့အတွက်ကြောင့်ဆွဲနှုတ်လိုက်တာနဲ့ပါလာတယ်တဲ့အဲ့ဒါအဟိတဲ့ပြီးရင်နံပါတ်3ဟိတ်နဲ့မရှင်သောစိတ်အကုသိုလ်ဟိတ်လောဘဟိတ်ဒေါသဟိတ်မောဟဟိတ်နဲ့ပြီးရင်အလောကုသိုလ်ဟိတ်အလောဘဟိတ်အဒေါသဟိတ်အမောဟဟိတ်ဒီဟုသောဟိတ်6ပါးမှတပါးပါးနှင့်မျှမရှင်သောစိတ်ရပြီနော်အဟိစိတ်ရဲ့အဓိပ္ပာယ်ကိုသိပြီလားရှင်နံပါတ်1အကြောင်းတရားမဟုတ်သောစိတ်နံပါတ်2မခိုင်မြဲသောစိတ်နံပါတ်3ထိတ်ချောက်ပါတဘာပါနဲ့မျှမရှင်သောစိတ်အဲ့ဒါလေးတွေ highlight လုပ်ပါရှင်နံပါတ်1အကြောင်းတရားမဟုတ်သောစိတ်နံပါတ်2မခိုင်မြဲသောစိတ် highlight လုပ်ပြီနော်နံပါတ်3အောက်နားလေးမှာထိတ်ချောက်ပါမတဘာပါနှင်းမြမရှင်သောစိတ်အဲ့ဒါလေးကို highlight လုပ်ပေးနော်အာဟိစေရဲ့ဒိဗေကိုသိပြီးအကြောင်းမဟုတ်ဘူးဟုတ်ပြီနော်ပြီးရင်မခိုင်မြဲဘူးဟိတ်6ပါးလုံးထဲမှာမရှင်ဘူးအဲ့ဒါကြောင့်မို့ဘာလို့ခေါ်လဲအာဟိရပြီနော်မမေစင်များဒါဆိုရင်အဲ့ဒီအာဟိစိတ်18ပါးကိုတဲ့3မျိုးခွဲထားတယ်တဲ့ဓမ္မမိတ်ဆွေများဟုတ်ပြီနော်အဲကပ်ပြားလေးထဲမှာလည်းရှိတယ်ဓမ္မမိတ်ဆွေတို့ခုလောလောဆယ်ဒီရပဲကြည်နော်အဲ့ဒီမှာကျွန်မပူဇော်ပေးမယ်အာဟိစိတ်18ပါးကို3မျိုးခွဲခြားနိုင်သည်အကုတလဝိဘက်စိတ်9ပါးအာဟိကုတလဝိဘက်စိတ်10ပါးအာဟိကရိယာစိတ်3ပါးဟုတ်ပြီနော်ဓမ္မမိတ်ဆွေများအဲ့ဒီမှာအကုတလနဲ့ဝိဘက်ကိုမြင်းဆောင်လေးနဲ့ခြားလိုက်ပါရှင်အကုတလဆိုတာအကုသူဝိဘက်ဆိုတာဝိပါကလို့ပြောတဲ့ဝိဘက်ဒီအကျိုးအကုတလဝိဘက်စိတ်ဆိုတာအကုသူအကျိုးကြောင့်ဖြစ်သောစိတ်ဟုတ်ပြီနော်မမေစင်များဟုတ်ပြီအရင်အတွက်အားဖြင့်ဘယ်နှပါရှိလဲခွန်နပ်ပါပြီးရင်နံပါတ်2အာဟိတ်ကုတလာဝိဘက်စိတ်မြင်းဆောင်လေးနှစ်ခုခံရမယ်ရှင်အာဟိတ်အနောက်မှာမြင်းဆောင်လေးတစ်ခုဖြတ်လိုက်ပါကုတလာအနောက်မှာမြင်းဆောင်လေးတစ်ခုဖြတ်လိုက်ပါဟုတ်ပြီဒါဆို3ပိုင်းကွဲသွားပြီအာဟိတ်ဆိုတာမခိုင်မြဲသောကုတလာဆိုတာကုသောဝိဘက်ဆိုတာအကျိုးကုသိုလ်ရဲ့အကျိုးဖြစ်သောစိတ်တဲ့ဒါပေမဲ့မခိုင်မြဲဘူးအကျိုးတရားမရဘူးလို့ပြောတာကုသိုလ်ကြောက်တော့အကျိုးဖြစ်သွားတယ်ဒါပေမဲ့မခိုင်မြဲဘူးဟုတ်ပြီနော်ပြီးရင်အဲ့ဒီစိတ်က10ပါပြီးရင်နံပါတ်3အာဟိတ်အနောက်မှာမြင်းဆောင်လေးခံလိုက်ပါရှင်စာမြင်ရပြီเนาะကရိယာစိတ်ဆိုတာဟုတ်ပြီเนาะအခုဝိဘက်ဆိုတာလည်းမြင်ရပြီကရိယာဆိုတာလည်းမြင်ရပြီကျမတို့အရှိကအကုသိုလ်စိတ်ကိုတီးခဲ့ပြီအဲ့တော့သုံးမျိုးတီးပြီဟုတ်ပြီเนาะအကုသိုလ်စိတ်တီးရပြီဝိဘက်စိတ်တီးရပြီကရိယာစိတ်တီးရအဟိတ်ဆိုတာမခိုင်မြဲသောကရိယာဆိုတာအကြောင်းမဟုတ်သောတဲ့အကြောင်းရင်းမဟုတ်ဘူးတဲ့ဓမ္မမိတ်ဆွေများအကြောင်းလည်းမရှိဘူးတဲ့အကျိုးလည်းမဖြစ်ဘူးတဲ့ဓမ္မမိတ်ဆွေများ
အကြောင်းအကျိုးမဟုတ်သောစိတ်ကိုကရိယာစေတဲ့ဘသူတွေမှာပဲဖြစ်လဲဆိုရင်ဖရာယဟန္တာတွေမှာပဲဖြစ်တယ်ရှင့်ဟုတ်ပြီနော်ဒါပေမဲ့မခိုင်မြဲဘူးတဲ့ဓမ္မမိတ်ဆွေရရမလားရှင်ဒါဆိုအာဟိတ်ကရိယာစိတ်က3ပါအာကုတလဝိဘက်စိတ်5ပါအာဟိတ်ကုတလဝိဘက်စိတ်10ပါအာဟိတ်ကရိယာစိတ်3ပါဘောင်းအာဟိတ်စိတ်18ပါနောက်တစ်ခါပူဇော်ပြမယ်ရှင်အာကုတလဝိဘက်စိတ်5ပါအာဟိတ်ကုတလဝိဘက်စိတ်10ပါအာဟိတ်ကရိယာစိတ်3ပါဘောင်းအာဟိတ်စိတ်18ပါဓမ္မမိတ်ဆွေတယောက်လောက်မိုက်ခရိုဖုန်းလေးဖွင့်ပြီးတော့ပူဇော်ပေးပါရှင်အာကုတလဝိဘက်စိတ်5ပါအာဟိတ်ကုတလဝိဘက်စိတ်10ပါအာဟိတ်ကရိယာစိတ်3ပါဘောင်းအာဟိစိတ်18ပါဟုတ်ပါပြီရှင်တော်လိုက်တာဟုတ်ပါပြီအကုတလအကုတုရဲ့အကျိုးဖြစ်သောစိတ်က5ပါးရှိတယ်တဲ့တိလာရလိမ့်မယ်ဓမ္မမိတ်ဆွေများအာဟိတ်ကုတလဝိဘစိတ်ကကုတုကြောင့်တော့အကျိုးဖြစ်တယ်တဲ့ဒါပေမဲ့မခိုင်မြဲဘူးတဲ့သူက10ပါပြီးရင်ဖရာယဟန္တာတို့မှာဖြစ်တဲ့စိတ်ကိုကရိယာစိတ်လို့ခေါ်တယ်တဲ့ဒါပေမဲ့မခိုင်မြဲဘူးတဲ့အာဟိတ်ကရိယာစိတ်က3ပါအာဟိတ်စိတ်18ပါးကိုဒီ3ပိုင်းခွဲပြီးတော့ကျမတို့ပူဆိုရမယ်ဒါဆိုရင်အောက်ကဆောင်းလေးကိုတစ်ခေါက်ပူဆိုပြမယ်အကုဝိတကုဝိအသုံးရက်ကရိစိတ်ခိမ ्याम ရှင်ဆက်ရှိလျင်ခေါ်တွင်အာဟိတ်စိတ်မမစ်စများရှင်အကုဝိတဆိုတာအကုတလဝိဘစိတ်ကတတ်ဆိုတာတတ္တကိုပြောတာတတ္တမဆိုရင်ခုနှစ်ဟုတ်ပြီနော်အကုတလအကုဝိဆိုတာတတ်ဆိုတာခုနှစ်တဲ့အကုတလဝိဘစိတ်က5ပါတဲ့ဓမ္မမစ်စများရှင်ပြီးရင်ကုဝိအတဲ့ကုတလဝိဘကတဲ့ရှစ်တဲ့အထမဆိုတာရှစ်ကိုပြောတာအတ်ဆိုတာရှစ်ကုဝိအအဟိတ်ကုတလဝိဘစိတ်က10ပါရှိတယ်တဲ့သုံးရက်ကရိစိတ်တဲ့အဟိတ်ကရိယာစိတ်က3ပါရှိတယ်တဲ့လောလောဆယ်မှာအဟိတ်တွေမထည့်ပေးထားဘူးအကုဝိတဆိုတာအကုတလဝိဘက9ကုဝိအဆိုတာကုတလဝိဘက10ကရိယာစိတ်ဆိုတာ3ဟိတ်များမရှင်တဲ့ဒါကြောင့်မို့အာဟိတ်တွေမရှင်ဘူးတဲ့18လင်းတဲ့စုစုပေါင်း18ပါရှိတယ်တဲ့ခေါ်တွင်အာဟိတ်စိတ်ဒါလေးနဲ့ကြက်ထားလဲရတယ်နော်ဓမ္မမိတ်ဆွေများလူအကြိုက်ဇယိုက်နော်အမျိုးမျိုးရှိတယ်စောင်ဘုတ်ကလေးနဲ့ကြက်တာကြိုက်တဲ့လူရှိတယ်စာအတိုင်းကြက်တာရှိတယ်မမ်မီဆွေတို့ကြိုက်ရနှစ်သက်ရနဲ့အဲစောင်ဘုတ်နဲ့ကြက်ရင်တော့သူ့ရဲ့အတိတ်ပဲလေးတွေကိုသိထားရမယ်ကျမတို့ကြတော့စာကြက်အာတန်နဲ့ဖြစ်တဲ့အတွက်ကြောင့်စောင်ဘုတ်ကိုသိမ့်မကြက်ဘူးကြက်ခုနလိုမျိုးအများကြီးတရားတွေအများရင်တော့ကျမတို့စောင်ဘုတ်ကြက်တယ်အခုဆိုရင်တော့ဒီတိုင်းပဲမှတ်လိုက်တယ်အကုတလဝိဘစိတ်9ပါအာဟိကုတလဝိဘစိတ်10ပါအာဟိကရိယာစိတ်3ပါဆိုပြီးတိုင်းပဲမှတ်လိုက်တယ်အဲ့ဒီမှာအောက်မှာခွင်းစခွင်းပိတ်လေးနဲ့ရေးထားတယ်။မမ်မီဆွေတို့ပထမ်းမှာအချို့ကအပြာကတလို့ပူဆိုတယ်။အချို့ကအပြာကတလို့ပူဆိုတယ်။မငင်းနဲ့နော်။အငါကတော့အပြာကတလို့ပူဆိုတာငါကတော့အပြာကတလို့ပူဆိုတာမငင်းနဲ့ရှင်အတူတူပဲ။ဟုတ်ပြီနော်မမ်မီဆွေများအဲ့ဒီအပြာကတစိတ်ဆိုတာဘာကိုပြောတာလဲဆိုတော့အဟိတ်စိတ်ကတဲ့အပြာကတစိတ်ဖြစ်တယ်တဲ့။မမေဆွေများနံပါတ်1နဲ့နံပါတ်2မှာဝိဘက်စိတ်တွေ့ခဲ့တယ်မလားရှင်။နံပါတ်3မှာကရိယာစိတ်တွေ့တယ်မလားရှင်။ဝိဘက်စိတ်ကိုလည်းအပြာကတလို့ခေါ်တယ်။ကရိယာစိတ်ကိုလည်းအပြာကတလို့ခေါ်တယ်။ဟုတ်ပြီနော်ဓမ္မမေဆွေများပြီးရင်သိလာလိမ့်မယ်နော်။ပြန်ပူဇော်ပေးမယ်။ဝိဘက်စိတ်ကိုလည်းဘာလို့လဲခေါ်လဲ။အပြာကတစိတ်ကရိယာစိတ်ကိုလည်းဘာလို့ခေါ်လဲအပြာကတစိတ်ဝိဘက်စိတ်ဆိုတာအကျိုးစိတ်ကရိယာစိတ်ဆိုတာကြောင်းကျိုးလွတ်စိတ်ဟုတ်ပြီနော်အကြောင်းလည်းမရှိဘူးအကျိုးလည်းမရှိဘူးရပြီနော်အဲ့ဒီဝိဘက်စိတ်ကိုလည်းဘာလို့ခေါ်လဲအပြာကတလို့ခေါ်တယ်ကရိယာစိတ်ကိုလည်းဘာလို့ခေါ်လဲအပြာကတလို့ခေါ်တယ်ရမလားရှင်ဓမ္မမိတ်ဆွေများအဲ့တော့အာဟိတ်စိတ်18ပါးလုံးထဲမှာတင့်မာဝိဘက်နိမာဝိဘက်သုံးမှာကရိယာဖြစ်တဲ့အတွက်ကြောင့်အာဟိတ်စိတ်18ပါးလုံးကိုဘာစိတ်လို့ခေါ်လို့လဲရတယ်။အပြာကတစိတ်လို့ခေါ်လို့လဲရတယ်။ရပြီနော်။ဒါဆိုရင်စာမျက်နှာ14ကိုကြည့်ပါမယ်ရှင်မမေဆွေများ။စာမျက်နှာ14သင်္ကေတဖြင့်ရေးပြခြင်းကြော်လိုက်ပါဦးမယ်ရှင်။သိလာရပါလိမ့်မယ်။အောက်မှာသင်္ကေတအဓိပ္ပာယ်ဖွင့်ဆိုချက်
ဟာဟုတ်ပါပြီအဲ့ဒီမှာပထမဦးဆုံးကျမအရင်ဘေးကအတူကောက်ကလေးတွေပြောပြပေးမယ်ဆက်တော်ဂါဇီကာတန်နာပမပထမ်းတက်ပြီးတဲ့ဓမ္မမိတ်ဆွေများအကုန်မြင်ဘူးတယ်ဟုတ်ပြီနော်ဆက်တော်ဂါဇီကာတန်နာပမပြီးရင်အောက်ဆုံးမှာဟဟာတော့အခုမြင်ဘူးလားဟုတ်ပြီနော်မမေဆွေများဒါဆိုရင်တဘာချင်းစီရဲ့အတူကောက်ဘာအတူကောက်ခေါ်ထားလဲပြောပြပေးမယ်ဆက်ဆိုတာစက္ခုဝိညာဉ်ရူပါယုံကိုမြင်သောစိတ်မမေဆွေတို့ကျမကိုမြင်လားမြင်နေကျမကဓမ္မမေဆွေတို့အတွက်ရူပါယုံဘယ်ကမြင်လဲမျက်စိကမြင်နေဓမ္မမေဆွေတို့ရဲ့မျက်စိကစက္ခု द्वारा द्वारा နဲ့အာယုံနဲ့တိုက်လိုက်တယ်ကျမလို့ပြောတဲ့ဆရာမမှန်သိတဲ့စိတ်ဖြစ်မသွားဘူးလားဟုတ်ပြီနော်မြင်လို့သိတဲ့စိတ်ဒါပြီနော်မမေဆွေများဒါဆိုရင်ရူပါယုံကိုမြင်သောစိတ်မြမလို့ပြောရင်အစင်းကိုမြင်သိစိတ်ဒီဘာလို့ခေါ်လဲစက္ခုဝိညာဉ်ဓမ္မမိတ်ဆွေတို့အခုဓမ္မမိတ်ဆွေတို့မှာစက္ခုဝိညာဉ်စိတ်ဖြစ်နေလားဖြစ်နေလားရှင်ဖြစ်နေတယ်မြင်သိစိတ်တွေဖြစ်နေတယ်เนาะဟုတ်ပါပြီရှင်ဒါဆိုနောက်တစ်ခုတက်မယ်ရှင်သောဆိုတာသောတာဝိညာဉ်တတ္တာယုံကိုကြားသိစိတ်တတ္တာယုံဆိုတာအတန်ဘယ်ကလဲရှင်နာကကြားတယ်နာကသောတာ द्वारा သောတာ द्वारा နဲ့တတ္တာယုံနဲ့တိုက်တယ်အခုကျမပြောနေတဲ့တရားတန်ကိုကြားတယ်เนาะသောโอ้เตยาตันบาลาโลติเรสိတ်ဖြစ်တယ်အဲ့ဒါကိုသောတာဝိညာဉ်စိတ်ဟုတ်ပြီเนาะမမေရှင်များပြီးရင်ဒါဆိုဆက်ပူဇော်တော့မယ်ရှင်ဂာဂာနာဝိညာဉ်ကန္တာယုံကိုနံတိစိတ်အနံ့တိရစိတ်ဒါကရောထမင်းအဲထမင်းအိုးတူးတဲ့နံဒါကငါးကြော်နံမမေရှင်တို့အကုန်လုံးခွဲခြားတိတယ်မလားဒါကရောမီးကိုနံဟုတ်ပြီဒါကတော့ပန်းနံလေဟုတ်ပြီနော်တည်တဲ့စိတ်ပဲပန်းနံပန်းတော့အနက်မြမြခွဲသည်စပယ်ပန်းနံကဘလို့လဲရေမွေးနံကဘလို့လဲနှင်းစီပန်းနံကဘလို့လဲဟုတ်တယ်နော်ပြီးရင်ဇိဇိဝဝိညာဉ်ရတာယုံကိုအယတာတိစိတ်ချိုးချင်းငန်ဆက်ဖန်ခါခွဲကြပြီးတော့တိစီစိတ်တည်တဲ့စိတ်ဒီဇိဝဝိညာဉ်ပြီးရင်ကာယဝိညာဉ်ဖွတ်ထပ်ပါယုံကိုထိတိစိတ်ရပြီနော်စာလုံးအစ်စ်စာလုံးပေါင်းပြောပြပေးပါမယ်တန်လို့စာလုံးပေါင်းနောက်ပိုင်းဆိုဒါပဲလာတော့မှာဆက်တော့ဂါဇီကာတန်ဒါတွေပဲလာမှာတန်ပတိတ်ဆိုင်ဘယ်လိုပူဇော်လဲရှင်တန်ပတိတ်ဆိုင်တကတလုံးနဲ့မရဲ့အောက်မှာပါဆောက်ဖြစ်တဲ့အတွက်ကြောင့်ตาရင်မတ်တာတန်ဟုတ်ပြီနော်ပါဆောက်ကသူ့အတန်အတွက်တိုင်းကျန်တဲ့အတွက်ကြောင့်တန်ပရပြီနော်တတလင်းချိတ်တတလင်းချိတ်ဒီဟိုဘက်ကစလုံးနှလုံးဆင့်ထားတဲ့စလုံးလေးကအသက်တင်တော့တိတ်တန်ပတိတ်လုံးကြီးတင်တယ်တတလင်းချိတ်လုံးကြီးတင်စလုံးသက်တိတ်လို့အတန်ထွက်မယ်ပြီးရင်အောက်ကစလိန်လုံးတင်တချောင်းဝင်ငတ်တာဆိုင်တန်ပတိတ်ဆိုင်ရမယ်နော်မမေဆွေများပြန်ပူဇော်ပေးမယ်တန်လို့ပြောရင်တန်ပတိတ်ဆိုင်အာယုံကိုလက်ခံသောစိတ်မမေဆွေတို့စိတ်မှာအခုတန်ပတိဆိုင်စိတ်ဖြစ်နေလားနေပါလေဖြစ်နေတာပေါ့ကျမကိုမြင်ပြီးတော့ကျမအာယုံကိုလက်ခံတယ်လေကျမပြောတဲ့အတန်ကိုလက်ခံတယ်လေမမေဆွေများဟုတ်တယ်နော်မမေဆွေများအဲ့ဒါဒီတန်ပတိဆိုင်စိတ်အာယုံကိုလက်ခံသောစိတ်အောက်မှာနာကြီးတန်တီရဏပါရေနာငယ်တတော်တန်ကဝင်ဘူးရေလုံးကြီးတင်စံခါတီတန်တီရာကောင်းရေရတန်တီရနာကြီးရေနနာကြီးနဲ့ပဲနမယ်နော်တန်တီရနနာကြီးနတာလေးကိုနငယ်နဲ့မှားမှာဆိုလို့အတူကောက်ကိုနာကြီးနဲ့ပေးထားတဲ့အတွက်ကြောင့်စလုံးပေါင်းလဲနငယ်နဲ့ပေါင်းလို့မရရမယ်နော်မမေစင်များတန်တီရနအာယုံကိုစုံစမ်းထောက်လန်းတော်စေဘာအတန်လဲကြားလိုက်တဲ့အတန်ဘာလဲမြင်လိုက်တာကဘာကိုမြင်လိုက်တာလဲဘာအနံ့လဲစုံစမ်းထောက်လန်းတာဟုတ်ပြီနော်မမေရှင်များအဲ့ဒါကိုတန်တီရဏလို့ခေါ်တယ်ပြီးရင်ပပင်စဒွာရာဝဆန်း
မမစ်ဆွေများကိုရေးမပေးနိုင်တာခွန်းတော့ပါကျမရှင်းအောင်တော့ပြောပြပေးပါမယ်ဒွာမှာရေးချပါနေတယ်မဟုတ်လားရှင်အဲ့ဒီအာကိုခွဲပြီးပြောမယ်ရှင်ပင်စဒွာရအပေါင်းအာဝတ်ဇံနော်ခွဲရေးထားလို့ရတယ်နော်ပင်စဒွာရရမှာရေးချမပါဘဲနဲ့ရေးလိုက်ပြီးရင်အပေါင်းအာဝတ်ဇံရပူဇာပေးမယ်နော်ပင်စဒွာရအပေါင်းအာဝတ်ဇံအဲ့တော့အပေါင်းပြုတ်ရင်ဘယ်အခရာပြုတ်လဲရှင်ခရာအခရာအခရာပြုတ်သွားတော့ရေးချမကြံဘူးလားကြံနဲ့ရေးချသည်အရှိယစလုံးကိုသွားကတ်လိုက်တော့ပင်စဒွာရလို့ဖြစ်သွားဟုတ်ပြော sorry ဒွာပင်စဒွာရရောက်ောက်ကိုသွားကတ်တာဟုတ်တယ်နော်ပင်စဒွာရဝဇံရပြီနော်ပထမကရာကောက်မှာရေးချမပါဘူးအနောက်ကအဝဇံကအဖြုတ်လိုက်တော့ရေးချကတ်သွားတာဒါကြောင့်မို့ပင်စဒွာရဆိုတာငါးဒွာရဘာတွေလဲမျက်စိနားနှာခေါင်းရှာကိုငါးကပင်စဒွာရကတကားပေါက်ပင်စဒွာရဆိုတာတကားပေါက်ငါးပေါက်အဝဇန်ဆိုတာစင်ကျင်သောစိတ်အဝဇန်ဆိုတာစင်ကျင်သောစိတ်ပင်စဒွာရဝဇန်လို့ပြောတဲ့အတွက်ကြောင့်ငါးဒွာရမှာစင်ကျင်သောစိတ်မျက်စိမှာဖြစ်တာလားမျက်စိကိုလာတိုက်တာလားနားကိုလာတိုက်တာလားနှာခေါင်းကိုလာတိုက်တာလားရှာကိုလာတိုက်တာလားကိုယ်ကိုလာတိုက်တာလားအာယုံတွေသည်ဘေဒွာရကိုလာတိုက်လဲဆိုတာစင်ကျင်တဲ့စိတ်ကိုဘာလို့ခေါ်လဲပင်စဒွာရဝဇန်လို့ခေါ်တယ်။ပြန်ပူဇော်ပေးမယ်နော်။ပင်စငါးဒွာရမှာစင်ကျင်သောစိတ်ဆိုတာဒွာရငါးပါးမှာအာယုံတွေလာတိုက်ရင်ဘေဒွာရမှာလဲဆိုတာစင်ကျင်လိုက်တာဒီဘာလို့ခေါ်လဲပင်စဒွာရဝဇန်။ပြီးရင်မလေးပေးထားတယ်မနောဒွာရအပေါင်းအာဝဇံမနောဒွာရအပေါင်းအာဝဇံအပေါင်းပြုတ်ရင်အပြုတ်မယ်ရေးချသည်အရှိကရာကောက်မှာသွားကတ်မယ်ဒါကြောင့်မို့ပင်စဒွာရဝဇံပထမ်းမှာဒီစလုံးပေါင်းနေတိယုံပဲရတယ်ဒီမှာလေ့ကျင့်ပြီးတော့ရေးပြီးတော့ကြက်ရမယ်စာမေးပွဲဖြေခဲ့ရင်ရေးချမပါရင်အမှတ်မရပါဘူးဒွာရာဟုတ်ပြီနော်ဓမ္မမိတ်ဆွေများရာကောက်မှာရေးချပါကိုပါရပါမယ်ဓမ္မမိတ်ဆွေများဒီထိရပါလားရှင်ပင်စဒွာရာဝိဇံမနောဒွာရာဝိဇံဒီထိရပါလားရှင်ရပြီနော်မနောဒွာရာ၌စင်ကျင်သောစိတ်စိတ်တကားပေါက်မှာဖြစ်နေတဲ့စိတ်တွေကိုစင်ကျင်တာရပြီเนาะဒါဆိုနောက်တစ်ခုတက်မယ်ရှင်သူ့ကိုဝုတ်ထောလို့လည်းခေါ်တယ်တဲ့မမစ်စင်များဘလို့အတန်ထွက်လဲရှင်ဝုတ်ထောအဲ့တော့မနောဒွာရဝဇန်းနဲ့ဝုတ်ထောဆိုတာအတူတူပဲဆိုတာသိရမယ်အခုတည်းကမှတ်ထားပါပကိန်းတင်ရင်ဝုတ်ထောဆိုတာလာလိမ့်မယ်ဝီထိတင်ရင်ဝုတ်ထောဆိုတာလာလိမ့်မယ်ဟုတ်ပြီเนาะမမစ်စင်များမနောဒွာရဝဇန်းမနောဒွာရ၌စင်ကျင်သောစိတ်နှင့်ဝုတ်ထောနှင့်အတူတူပဲလို့မှတ်ထားပေးပါဓမ္မမိတ်ဆွေများဒီထိရမလားရှင်ရပြီနော်ဒါဆိုရင်ပထမ်းမှလည်းမမြင်ဘူးတဲ့စာလုံးအစ်စ်ကလေးပူဇော်ပေးမယ်ဟဟဆိုတာဟတိတုတ်ပတ်ဟတလုံးနဲ့ဟတာရီလုံးတင်တိတာဝင်းဘူးတချောင်းဝင်ပတ်သက်တုတ်ပါဆောက်ရေးချဓာတွေးတက်ဟာတိတုတ်ပတ်ညပူဇော်ပေးမယ်ရှင်ဟာတိတုတ်ပတ်မြန်မြန်ပြောတော့ဟာတိတုတ်ပတ်လို့အတန်ထွက်သွားတယ်ဟုတ်ပြီနော်ဟတ်ဆိုပေမဲ့ဟတ်လို့အတန်မထွက်ရအောင်အမှန်တကယ်အတန်ထွက်ကဟာတိတုတ်ပတ်ရပြီနော်ဖယားယဟန္တာတို့ပြုံးရယ်သောစိတ်ဖယားယဟန္တာတို့ပြုံးရယ်သောစိတ်ကိုဘာလို့ခေါ်လဲဟာတိတုတ်ပတ်ဒါဆိုရင်ဓမ္မမိတ်ဆွေများကျမနဲ့အတူတူပူဇော်ကြပါရှင်ပြီးရင်ကျမတယောက်ကိုပူဇော်ခိုင်းပါမယ်စာလုံးအတူလေးကိုပြီးရင်သူ့ရဲ့အရှိအတန်အတွက်ကိုအဓိပ္ပာယ်ကိုအတူတူပူဇော်ကြမယ်ရှင်ဆက်စက္ခုဝိညာဉ်ရူပါယုံကိုမြင်သိစေ
Tho Tho Ta Vinye Tata Yungo Jati Se Ka Gana Vinye Ganda Yungo Nanti Se Zi Zewa Vinye Rata Yungo Ayata Ti Se Ka Kaya Vinye Phutapa Yungo Ti Ti Se Tam Tam But Zi Jangere No Zi Zewa Vinye Rata Yungo Ayata Ti Se Ka Kaya Vinye Potapa yungo ti ti se, tam tam pati sai, a yungo lakhando se, na tam tira na, a yungo song zan tau lando se, pa pin sa dwara wizan, pin sa dwara nai sinjin do se, ma mano dwara wizan, mano dwara nai sinjin do se, ha hati dope, paya yahanda rup yung ye do se. Now the cow to do buzo machine, set saku wenye, rupa yungo mienti se, to ta wenye, tata yungo jati se, ga gana wenye, kanda yungo nanti se, zi zewa wenye, rata yungo, ayata ti se, ka kaya wenye, patapa yungo ti ti se, tam tam pate sai, Ayungo lakhando se, na tantira na, ayungo songzan tau lando se, pa pinsa dwara wizan, pinsa dwara nai sinjin do se, ma mano dwara wizan, mano dwara nai sinjin do se, wongto lule kore, ha hati dopa, kaya yahanda rup yung ye do se. Mami se, te yao lao, puso biba se, mami se niya te yao. ជីវិរោពុសោបាយបានិសេសគុវិញ្ញិរូបាយងគមានទីសិទោអតវិញ្ញិតតាយងគចាទីសិកាកាណវិញ្ញិកណ្ដាយងគណន្តិសិទីសិង្វាវិញ្ញិរតាយងគយាតាទីសិកាកាយវិញ្ញិភុទ្ធបាយងគទីទីសិតានតំបតិសៃអារងគលក្ខន្តោសិ Na Tandira na Ayongo Songzan Tao Lando Sik. Pa Pinsa Dwara Wizan, Pinsa Dwara Nai Sinjin Do Sik. Ma Mano Dwara Wizan, Mano Dwara Nai Sinjin Do Sik. Woto Ha Hati Dope, Paya Yahana Do Pyongye Do Sik. Ba Sik. Jesus de Maresi, Hope Babi, the Mammy Simia, Gozia Puga, Tratoro present, Machide Bono, Mammy Sero Saute Abe, Jesus Pugro, Gipino. Anka a Pineo Machide Bene, a Paul Pianji Machi, Think Tapsin, Ye Piajins, or a Dripa Lashi. Mammy Sero Jamapure, while you were Gitabino, Mammy Simia. Netan, don't dance, she, a den don't dance, the Jamaro Shima Puzo Gere. Akutala we best say Kunapa ye. Ahe Kutala we best say Shippa ye. Ahe Korea say Doma ye go. Think it done if your Roma. Opino, Ero Patama Uzo a down of a chime. Akutala we best say Kunapa a down of a chime. A damma. And no, think it all you do lashi. And no, so ye, Palo Tigele Upeka Tahago. Hopino, say nebure dreja, upeka, the hako. Hopino, mammy sumia. Be a babon leo miele. Janari, a no day, be a dama. Be bon leo miele. Hotena, be bon leo miele. Era di balo cole, mammy sumia. Doka, the hako. Yabino, dinaku yenti. Dinaku yenti bino, a no caleo mie below buzomle. Upeka tahago. Vibon lego miye doka tahago. Yapino, mammy sinya. A pozo down vegio meno, auga natao machineo, no, mammy sinya. Upek a no caleo miye, upeka tahago. Vibon lego miye doka tahago. Hopishi. A no calea a poma. A shizo ma set. Now a no clear a poma to. Now a no clear ma ka. Now a no clear ma zi. B. V. Bone a poma ka. Now a no clear ma tam.
နောက်နှုတ်ကလေးမှာနရပြီနော်ဓမ္မမိတ်ဆွေများအဲ့ဒါကိုကျမပူဇော်ပေးမယ်ဆက်လို့ဆိုရင်ခုနကစက္ခုဝိညာဉ်လို့မပူဇော်ခဲ့ဘူးလားရှင်ဒါကိုကျမစိတ်လို့နဲ့တွဲပြီးတော့ရှင်ကြားရပါလားရှင်ခုနလိုင်းကြမလို့ဖြစ်သွားလို့ပြေးမယ်နော်ပြုစောပြေးမယ်နော်ဥပိ္ပခာတဟဂုစက္ခုဝိညာဉ်စိတ်ပြုစောတက်ပြီနော်အနှုတ်ကိုအရင်ကြည့်မယ်ပြီးရင်စက်ကလေးကိုပြုစောလိုက်မယ်ဥပိ္ပခာတဟဂုစက္ခုဝိညာဉ်စိတ်ဂျာပြီနော်ပြီးရင်နောက်အဆက်အကွက်နောက်တစ်ခုကိုကြည့်မယ်အနှုတ်ကိုဥပိ္ပခာတဟဂုပြီးရင်တောလို့ရေးထားတဲ့အတွက်ကြောင့်တောတဝိညာဉ်ရပြီနော်ဥပိ္ပခာတဟဂုစက္ခုဝိညာဉ်တော့ကတမဥပိ္ပခာတဟဂုသောတာဝိညာဉ်ရနေနော်ပြီးရင်နောက်တစ်ခုဂါဆိုလို့ရှိရင်ဥပိ္ပခာတဟဂုဂာနာဝိညာဉ်ကိုစရာပြောရှင်စာမျက်နှာ14အပေါ်ဆုံးမှာပါဥပိ္ပခာတဟဂုဂာနာဝိညာဉ်ဟုတ်ပြီနော်ဇီလို့ဆိုရင်ဥပိ္ပခာတဟဂုဇေဝဝိညာဉ်အဲဆိုကျွန်မအစဆုံးဒီ၄ပါးကိုပူဇော်ပေးမယ်ဥပိ္ပခာတဟဂုစက္ခုဝိညာဉ်ဥပိ္ပခာတဟဂုတောတဝိညာဉ်ဥပိ္ပခာတဟဂုဂာနာဝိညာဉ်ဥပိ္ပခာတဟဂုဇေဝဝိညာဉ်ရပြီနော်မမေစင်များပြီးရင် V ပုံလေးကိုကြည့်မယ် V ပုံလေးကိုခုနကပူဇော်ခဲ့တယ်ဒုက္ခတဟဂုအဲ့တော့ကာလို့ရေးထားတယ်အခုဒါလေးကိုပဲသိထားပေးမမေစင်ပြီးရင်တွဲပြီးတော့သိရမယ်ဒုက္ခတဟဂုကာယဝိညာဉ်ရပြီနော်ဒီ၅ပါးကိုပူဇော်ပေးမယ်ရှင်ဥပိ္ပခာတဟဂုစက္ခုဝိညာဉ်ဥပိ္ပခာတဟဂုသောတာဝိညာဉ်ဥပိ္ပခာတဟဂုဂာနာဝိညာဉ်ဥပိ္ပခာတဟဂုဇေဝဝိညာဉ်ဒုက္ခတဟဂုကာယဝိညာဉ်ရပြီနော်မမေစင်ပြီးရင်နောက်ထပ်၂ပါးကျန်သေးတယ်ရှင်ပူဇော်မယ်ဥပိ္ပခာတဟဂုတံပတိဆိုင်ယပုဇောပေးမယ်ရှင်ဥပိ္ပခာတဟဂုတံပတိဆိုင်ယပုဇောပေးမယ်ရှင်ဥပိ္ပခာတဟဂုတံပတိဆိုင်နောက်တစ်ခုပုဇောမယ်ရှင်နာကြီးလေးမြင်တော့ဥပိ္ပခာတဟဂုတံတီရဏဥပိ္ပခာတဟဂုတံတီရဏအဆောခုနှစ်ပါးပြည့်သွားပြီဓမ္မမိတ်ဆွေများကျမအစအဆုံးပူဇော်ပေးတော့မယ်ဓမ္မမိတ်ဆွေတို့လည်းရရင်အတူတူလိုက်ပူဇော်မရသေးရင်အရင်နားထောင်ပေးဟုတ်ပြီနော်ဓမ္မမိတ်ဆွေများဥပိ္ပခာတဟဂုစက္ခုဝိညာဉ်ဥပိ္ပခာတဟဂုသောတာဝိညာဉ်ဥပိ္ပခာတဟဂုဂာနာဝိညာဉ်ဥပိ္ပခာတဟဂုဇေဝဝိညာဉ်ဒုက္ခတဟဂုကာယဝိညာဉ်ဥပိ္ပခာတဟဂုတံပတိဆိုင်ဥပိ္ပခာတဟဂုတံတီရဏစုစုပေါင်းလိုက်တော့ခုနှစ်ပါးအဲ့ဒီခုနှစ်ပါးသည်အကုတလဝိပ္ပစေခုနှစ်ပါးဒါဆိုရင်ကျွန်မတွဲပြီးတော့ပူဇော်ပေးတော့မယ်ဓမ္မမိတ်ဆွေများကိုဥပိ္ပခာတဟဂုစက္ခုဝိညာဉ်အကုတလဝိပ္ပစေတပါဥပိ္ပခာတဟဂုသောတာဝိညာဉ်အကုတလဝိပ္ပစေတပါဥပိ္ပခာတဟဂုဂာနာဝိညာဉ်အကုတလဝိပ္ပစေတပါဥပိ္ပခာတဟဂုဇေဝဝိညာဉ်အကုတလဝိပ္ပစေတပါဒုက္ခတဟဂုကာယဝိညာဉ်အကုတလဝိပ္ပစေတပါဥပိ္ပခာတဟဂုတံပတိဆိုင်အကုတလဝိပ္ပစေတပါဥပိ္ပခာတဟဂုတံတီရဏအကုတလဝိပ္ပစေတပါဘောင်းအကုတလဝိပ္ပစေခုနှစ်ပါအ
အတူတူပူဇော်လို့ရပြီလားရှင်အဖြစ်လို့လဲဆိုတခုကိုအရင်ရအောင်ပူဇော်ရင်နောက်တခုကအလွယ်လေးနဲ့ရတဲ့အတွက်ကြောင့်ဒီတခုကိုကျမတို့အရပူဇော်မယ်မမ္မီဆီရိုမိုက်ခရိုဖုန်းလေးကိုမြုပ်ပြီးတော့အားလုံးအတူတူပူဇော်မယ်ရှင်သင်္ကေတလေးကိုကြည့်ပြီးတော့ပူဇော်တတ်အောင်လေ့ကျင့်ပေးပါဥပိ္ခာတဟာဂောသက္ခုဝိညာဉ်အကုတလဝိပ္ပစေတပါဥပိ္ခာတဟာဂောသောတဝိညာဉ်အကုတလဝိပ္ပစေတပါဥပိ္ခာတဟာဂောဂာနဝိညာဉ်အကုတလဝိပ္ပစေတပါဥပိ္ခာတဟာဂောဇိန်ဝဝိညာဉ်အကုတလဝိပ္ပစေတပါဒုက္ခတဟာဂောကာယဝိညာဉ်အကုတလဝိပ္ပစေတပါဥပိ္ခာတဟာဂောသံပတိဆိုင်အကုတလဝိပ္ပစေတပါဥပိ္ခာတဟာဂောတန်တီရဏအကုတလဝိပ္ပစေတပါဘောင်းအကုတလဝိပ္ပစေခဏပါပူဇော်လို့ရမယ်ဆိုရင်ဓမ္မမိတ်ဆွေတယောက်လောက်မြုပ်လေးဖွင့်ပြီးတော့ပူဇော်ပေးပါရှင်ဆိုနိုင်မဲ့ဓမ္မမိတ်ဆွေများရှိလားမရှိသေးရင်ကျွန်မထပ်ပြီးတော့ပြောပေးမယ်ဟုတ်ဟုတ်သဟာဘောသက္ခဝိညာဉ်အကုတလဝိပ္ပစေတ္တာဥပိ္ခာသဟာဘောသောတဝိညာဉ်အကုတလဝိပ္ပစေတ္တာဥပိ္ခာသဟာဘောဂာနဝိညာဉ်အကုတလဝိပ္ပစေတ္တာဥပိ္ခာတဟာဂောဇိန်ဝဝိညာဉ်အကုတလဝိပ္ပစေတ္တပါဒုက္ခတဟာဂောကာယဝိညာဉ်အကုတလဝိပ္ပစေတ္တပါဥပိ္ခာတဟာဂောသံတိတ်ဆိုင်အကုတလဝိပ္ပစေတ္တပါဥပိ္ခာတဟာဂောသံတီရဏအကုတလဝိပ္ပစေတ္တပါဘောင်းအကုတလဝိပ္ပစေခုနှစ်ပါโอเคเจซุติมาเลยရှင်มั่นပါတယ်ဟုတ်ပြီဓမ္မမိတ်ဆွေများဒါဆိုကျွန်မဒုတိယတစ်ချောင်းကိုသွားပါတော့မယ်ဒုတိယတစ်ချောင်းဒီအဟိတ်ကုတလာဝိပ္ပစေကုတုရဲ့အကျိုးဖြစ်သောမခိုင်မြဲသောစိတ်ဟုတ်ပြီเนาะခုနကအကုတုရဲ့အကျိုးဖြစ်သောစိတ်ဟုတ်ပြီเนาะဓမ္မမိတ်ဆွေများဒါဆိုရင်ဓမ္မမိတ်ဆွေများသတိထားလေးကြည့်ပါရှင်ဆက်ချင်းဆက်ချင်းအတူတူပဲဆက်တော့ဂါစီကအကုန်မတူလားအပေါ်ကတစ်ချောင်းနဲ့တူတယ်ကာမာပဲကာမာကျတော့ဗာလေးဖြစ်သွားတယ်အိမ်ခေါမိုးလေးဖြစ်သွားတယ်အိမ်ခေါမိုးသည်ဒေါမနာတဟာဂောဟုတ်ပြီနော်အိမ်ခေါမိုးသည်ဒုက္ခဒုက္ခတဟာဂောဟုတ်ပြီနော်အဲ့တော့ကျန်တာလေတန်ချင်းတန်ချင်းရောမတူလားတူပါတယ်နာဘယ်နှလုံးဖြစ်သွားလဲရှင်နာကနှလုံးဖြစ်သွားနှလုံးဖြစ်သွားတယ်တလုံးကအပေါင်းတင်ကေတာတလုံးကနှုတ်တင်ကေတာအပေါင်းတင်ကေတာနဲ့ဆိုအနှုတ်တင်ကေတာတော့တည်ပြီးသားဟုတ်ပြီနော်အပေါင်းတင်ကေတာလို့ပြောရင်သောမနကတဟာဂောတန်တီရဏရပြီနော်ဒါဆိုကျွန်မတစ်ခေါက်ပူဇော်ပေးမယ်မမ္မီဆွေများကျေးဇူးပြုပြီးတော့မြုပ်လေးပိတ်ပြီးတော့နားထောင်ပေးရှင်ပြီးရင်ကျွန်မတို့အတူတူပူဇော်ကြမယ်နော်ဥပိ္ခာတဟာဂောသက္ခုဝိညာဉ်အဟိတ်ကုတလဝိပ္ပစေတပါဥပိ္ခာတဟာဂောသောတဝိညာဉ်အဟိတ်ကုတလဝိပ္ပစေတပါဥပိ္ခာတဟာဂောဂာနဝိညာဉ်အဟိတ်ကုတလဝိပ္ပစေတပါဥပိ္ခာတဟာဂောဇိန်ဝဝိညာဉ်အကုအဟိတ်ကုတလဝိပ္ပစေတပါဒုက္ခတဟာဂောကာယဝိညာဉ်အဟိတ်ကုတလဝိပ္ပစေတပါဥပိ္ခာတဟာဂောတံပတိတ်ဆိုင်အဟိတ်ကုတလဝိပ္ပစေတပါဥပိ္ခာသောမနတတဟာသောမနတတဟာဂောတန်တီရဏအဟိတ်ကုတလဝိပ္ပစေတပါဥပိ္ခာတဟာဂောတန်တီရဏအဟိတ်ကုတလဝိပ္ပစေတပါဘောင်းအဟိတ်ကုတလဝိပ္ပစေရှစ်ပါဟုတ်ပြီရှင်အဲဆိုခုနကဓမ္မမိတ်ဆွေမဟုတ်တယ်နောက်ဓမ္မမိတ်ဆွေတယောက်ပူဇော်ပေးလို့ရမလားရှင်ပူဇော်ရင်မိုက်ခရိုဖုန်းလေးဖွင့်ပေးပါရှင်အဲဟုတ်ကဲ့ညီမောဟုတ်ဟုတ်ပူဇော်ပါရှင်ဥပိ္ပခာတဟာဂောသက္ခုဝိညာဉ်အဲဟိကုလာဝိပ္ပစေတ္တာဥပိ္ပခာတဟာဂောသောတဝိညာဉ်အဟိ
อุปิขาตหาโกตตวิญญ์อะเหกุตละอุปัสสิทธัปปะอุปิขาตหาโกขานวิญญ์อะเหกุตละอุปัสสิทธัปปะอุปิขาตหาโกเสวาวิญญ์อะเหกุตละอุปัสสิทธัปปะทุกขตหาโกทุกขตหาโกกายวิญญ์อะเหกุตละอุปัสสิทธัปปะอุปิขาตหาโกตันติ ตัมเบรซายอะเหกุตละอุปัสสิทธัปปะโทมนัตตะตะหาโกตันติเรณะอะเหกุตละอุปัสสิทธัปปะอุปิขาตหาโกตันติเรณะอะเหกุตละสิอะเหกุตละอุปัสสิทธัปปะปองอะเหกุตละอุปัสสิชิปะทุปปะวิมัมมาระศีดอไลตาจิสุติมาระเนาะหุบปีดาสุยจมารุนอกซงอะปอเนาะ အတတိယအကြောင်းကိုကြည့်မယ်ရှင်တတိယအကြောင်းကအနှုတ်ကလေးသင်္ကေတမြင်တဲ့အပေါင်းသင်္ကေတမြင်တဲ့အနှုတ်ကတော့ဥပိ္ခာတဟာကိုအပေါင်းကတော့သောမနတတဟာကိုမခက်တော့ပါဘူးဓမ္မမိတ်ဆွေများဥပိ္ခာတဟာကိုပင်စတွာရာဝဇံအဟိတ်ကရိယာစိတ်တပါဥပိ္ခာတဟာကိုမနောတွာရာဝဇံ อะเหกริยาสิทธัปปะโตมนัตตะตหะโกหัตติตุปปะอะเหกริยาสิทธัปปะบังอะเหกริยาสิทธัปปะ3บาแล้วตะคอกเปลี่ยนปูซอไปมั้ยရှင်อุปิขาตหะโกปินสดวาราวิสันอะเหกริยาสิทธัปปะอุปิขาตหะโกมโนดวาราวิสันอะเหกริยาสิทธัปปะ โตมนัตตะตหะโกหัตติตุปปะอะเหกริยาสิทธัปปะบังอะเหกริยาสิทธัปปะ3บาอะเหกริยาสิทธัปปะอารมณ์มิวเลไปปิ๊ดอะตุตุปูซอมเนาะตุตุปูซอจะเมเปลี่ยนนิดแต่อย่าเอจม้าโอมาตะหยอกโกไมโครโฟนพ่นไข่มาปอเนาะมามิสินเนี่ยอุปิขาตหะโกปินสดวาราวิสันอะเหกริยาสิทธัปปะ อุปิขาตหะโกมโนดวาราวิสันอะเหกริยาสิทธัปปะโตมนัตตะตหะโกหัตติตุปปะอะเหกริยาสิทธัปปะบังอะเหกริยาสิทธัปปะ3บาโอเคญีโมอกောက်ရှင်เอเจซุปิ๊ดบิ๊ดไมโครโฟนนี้พ่นปิ๊ดปูซอไปบาရှင် สมัครหน้าสาเปี่ยวนี่รู้จําไหมเนี่ยเนี่ยสมัครสาสาเปี่ยวนี่รู้อะไรนี่นะไปอุปิตาตหะโกปิสาทราวินจาราวินาอะหิกริยาสิทธัปปะ อุปิขาตหะโกมโนทาราวินาอะหิกริยาสิทธัปปะโตมนัตตะตหะโกอะติตุปปะอะหิกริยาสิทธัปปะสุตุปังอะหิกริยาสิทธัปปะยะอุปปาปิสิญเจสุติมาเรมะมาเรရှင်ဟုတ်ပြီเนาะဒါဆိုလို့ရှိရင်ဓမ္မမိတ်ဆွေများ جماعه အားလုံးကိုအတူတူပူဇော်မယ်ဟုတ်ပြီเนาะဒီဆိုရိုးလေးရရင်ဆာရတာနဲ့အတူတူပဲဖြစ်တဲ့အတွက်ကြောင့်ကျမတို့ဒီမူโจចောင်းသားចောင်းသူဖြစ်တော့အာကုံဆောင်ကြမယ်အာကုံဆောင်မှာအာကလူအာကလူသည်ဥကလာဟုတ်ပြီเนาะဓမ္မမိတ်ဆွေများဒါဆိုရင်အတူတူပူဇော်ကြမယ်ရှင်ဓမ္မမိတ်ဆွေတို့မိုက်ခရိုဖုန်းလေးကျေးဇူးပြုပြီးတော့မြုပ်လေးလုပ်ပေးထားပါအဲ presentation မမြင်ရရင်လည်းမှတ်စုစာအုပ်ရဲ့ဆာမျက်နှာ14မှာရှိပါတယ်ဓမ္မမိတ်ဆွေများအတူတူပူဇော်မယ်เนาะ อุปิขาตหะโกสักขุเวญญ์อกุตละวิปัสสิขุนะปาอัตตะปาอุปิขาตหะโกโตตะเวญญ์อกุตละวิปัสสิฏฐะปาอุปิขาตหะโกกานะเวญญ์อกุตละวิปัสสิฏฐะปาอุปิขาตหะโกเสวาเวญญ์อกุตละวิปัสสิฏฐะปา ดุขะตหะโกกายเวญญ์อกุตละวิปัสสิฏฐัปปะอุปิขาตหะโกตันติเรณะอกุตละวิปัสสิฏฐัปปะบังอกุตละวิปัสสิขุนะปา
ဥပိ္ခာတဟာကိုစက္ခုဝိညာဉ်အဟိကုတလဝိပစေတပါဥပိ္ခာတဟာကိုသောတဝိညာဉ်အဟိကုတလဝိပစေတပါဥပိ္ခာတဟာကိုဂာနဝိညာဉ်အဟိကုတလဝိပစေတပါဥပိ္ခာတဟာကိုဇိဝဝိညာဉ်အဟိကုတလဝိပစေတပါဒုက္ခတဟာကိုကာယဝိညာဉ်အဟိကုတလဝိပစေတပါဥပိ္ခာတဟာကိုတံပတိဆိုင်အဟိကုတလဝိပစေတပါသောမနတတဟာကိုတံတီရဏအဟိကုတလဝိပစေတပါဥပိ္ခာတဟာကိုတံတီရဏအဟိကုတလဝိပစေတပါဘောင်းအဟိကုတလဝိပစေရှိပါဥပိ္ခာတဟာကိုပင်စဒွါရာဝဇံအဟိတ်ကရိယာစိတ်တပါဥပိ္ခာတဟာကိုမနောဒွါရာဝဇံအဟိတ်ကရိယာစိတ်တပါဥပိအတောမနတတဟာကိုဟတ်တိတုပ္ပအဟိတ်ကရိယာစိတ်တပါဘောင်းအဟိတ်ကရိယာစိတ်သုံးပါအကုတလဝိပစိတ်ခုနှစ်ပါအဟိကုတလဝိပစေရှိပါအဟိကရိယာစိတ်၃ပါဘောင်းအဟိစိတ်၁၈ပါဟုတ်ပြီနော်မမိတ်ဆွေများအဲပေါ့နော် live ပူဇော်ဖို့အခက်အခဲဖြစ်တဲ့ဓမ္မမိတ်ဆွေစိတ်မပူပါနဲ့ရှင်စာမျက်နှာ16စာမျက်နှာ16စက္ကန့်ကိုကြည့်လိုက်ပါရှင်စာမျက်နှာ16မှာစာမျက်နှာ16ရဲ့အောက်ဆုံးလေးမှာအာဟိစိတ်ဆက်ရှိပါဆိုယိုးချယံဆိုတာတွေ့ပါလားရှင်ဟုတ်ပြီနော်အာဟိစိတ်ဆက်ရှိပါဆိုယိုးချယံအဲ့ဒီမှာသင်္ကေတလေးရေးပြပါတယ်ပြီးရင်စာမျက်နှာဆက်ခွန်နော်စာမျက်နှာဆက်ခွန်တစ်ခုလုံးသည်ဆိုယိုးလေးကိုသင်္ကေတလေးကြည့်ပြီးတော့စိတ်တွေကိုဖော်ပြတတ်အောင်ဓမ္မမိတ်ဆွေတို့ဖော်ပြထားပေးပြီးသားဖြစ်ပါတယ်ဒါဆိုရင်သင်္ကေတကြည့်ပြီးတော့ပေါ်ပြဖို့နည်းနည်းခက်ခဲနေတဲ့ဓမ္မမိတ်ဆွေများဒါကိုကြည့်ပြီးတော့လည်းပူဇော်လို့ရပါတယ်။ဒါပေမဲ့မှားပါတယ်။ချက်ခါချက်ခါဒါကိုအများကြီးအာမကိုပါနဲ့လို့ဟုတ်ပြီနော်ဓမ္မမိတ်ဆွေများကြားပြီနော်။ဒါဆိုလို့ရှိရင်အဲတင်ကေတကိုအဲစိတ်တင်နဲ့ပေါ်ပြတာကိုကျမတို့သိသွားပြီ။သိသွားပြီဆိုရင်ဆာမျက်နာခုနကဆာမျက်နာ14ကိုပြန်ပြီးတော့ဖွင့်ပေးပါရှင်။ဆာမျက်နာ14စာမျက်နှာ14မှာတင်ကေတဖြင့်ရေးပြခြင်းကျမတို့ပြီးခဲ့ပြီအောက်မှာတင်ကေတအတိပယ်ဖွင့်ဆိုချက်ဆိုရဲဘဲဘက်ကော်လာလေးမှာလည်းတဝက်ပြီးသွားပြီအောက်ဆုံးလေးမှာဘောင်ခတ်ထားတာလေးကိုပူဇော်တော့မယ်မမိတ်ဆွေများကြည့်ပေးပါရှင်မမိတ်ဆွေများတတိထားမိပါလားဆက်လဲ2ပါတောလဲ2ပါဂါလဲ2ပါဇီလဲ2ပါကားလေးနှစ်ပါဆက်တော့ဂါဇီကာနှစ်ခါဖြစ်မနေဘူးလားဟုတ်တယ်နော်ဆက်တော့ဂါဇီကာဒီငါးခုငါးပါငါးကိုပင်စလို့ခေါ်တယ်ငါးနှစ်ခါဖြစ်မနေဘူးလားအောက်မှာလည်းဆက်တော့ဂါဇီကာပဲငါးနှစ်ခါကိုဒွေးလို့ခေါ်တယ်ဒွေးလို့လည်းခေါ်တယ်ရုပ်ရှင်မင်းသားကိုပြောမှာမဟုတ်နော်ဒွေလို့လဲခေါ်တယ်ဒွေလို့လဲပြောလို့ရတယ်ကြိုက်တာပြောဝိစာနှလုံးပေါက်အတန်မပါဘဲနဲ့လဲပူဇော်လို့ရတယ်ဝိစာနှလုံးပေါက်အတန်ပါပြီးတော့လဲပူဇော်လို့ရတယ်ငါးနှစ်ခါကိုဒွေပင်စလို့ခေါ်တယ်အဲ့ဒီစက္ခုဝိညာဉ်သောတဝိညာဉ်ဃာနဝိညာဉ်ဇိဝဝိညာဉ်ကာယဝိညာဉ်ဆိုတာတိတဲ့စိတ်တွေမဟုတ်ဘူးလားရှင်ဝိညာဉ်စိတ်မဟုတ်ဘူးလားရှင်ငါကာဒီလေတိတဲ့စိတ်ဝိညာဉ်စိတ်ငါနှစ်ခါဒီလေဝိညာဉ်စိတ်ငါနှစ်ခါဆိုတော့ငါနှစ်လီဘလောက်ရှိလဲ30ရပ်ပြီနော်မမေရှင်ညာအပေါ်က5ပါအောက်က5ပါ10ပါဖြစ်တဲ့အတွက်ကြောင့်ဒွေပင်စဝိညာဉ်10ပါလို့ခေါ်တယ်ရမလားရှင်နောက်ပိုင်းတော့လမ်းပဲဒါတို့သုံးတော့မှာဒါကြောင့်မို့သိထားမယ်ငါနှစ်ခါတိစိတ်ငါးခုနှစ်ခါကိုနှစ်ကိုတွေးငါသည်ဆက်တော်ဂါဇီကာဝိညာဉ်ဆိုတာတိစိတ်တွေးပင်စဝိညာဉ်ဆယ်ပါရမယ်နော်မမေစင်များစက္ခုဝိညာဉ်ဇိတ်နှစ်ပါသောတဝိညာဉ်ဇိတ်နှစ်ပါဂ
ဂါဏဝိညာဉ်စိတ်2ပါးဇိဝဝိညာဉ်စိတ်2ပါးကာယဝိညာဉ်စိတ်2ပါးစုစုပါပိစဝိညာဉ်စိတ်2ပါးနှစ်မျိုးပြောတာစုစုပေါင်းလိုက်တော့10ပါးဖြစ်သွားတယ်ရမလားရှင်ဒီမမေဆွေများဒါဆိုရင်ကျမကစိတ်ကိုเนาะကျမတို့ဟိုတရားနဲ့ပူဆော်တော့မယ်ဥပိ္ခာတဟာကိုစက္ခုဝိညာဉ်တွေဥပိ္ခာတဟာကိုသောတာဝိညာဉ်တွေဥပိ္ခာတဟာကိုဂါဏဝိညာဉ်တွေဥပိ္ခာတဟာကိုဇိံဝဝိညာဉ်တွေဒီမှာကြတော့ဘာနဲ့ဘာနဲ့ကွာသွားလဲဒုက္ခတဟာကုန်နဲ့ကာဒုက္ခတဟာကုန်ပါသွားတယ်꿰သွားတယ်ကာတော့ကာပဲဒါပေမဲ့ဝေဒနာနှစ်ပါးတော့꿰သွားတယ်ဟုတ်ပြီနော်ကာယဝိညာဉ်တွေဒါဆိုရင်ကျမကဝေဒနာနဲ့မပြောဘဲနဲ့ဝိညာဉ်နဲ့ပဲပြောမယ်စက္ခုဝိညာဉ်တွေသောတာဝိညာဉ်တွေဂါဏဝိညာဉ်တွေဇိံဝဝိညာဉ်တွေကာယဝိညာဉ်တွေဘောင်းတွေပိစဝိညာဉ်၁၀ပါးဘာကြောင့်၁၀ပါးဖြစ်လဲသိပြီနော်မမေဆွေများပြန်ပူဇော်ပေးမယ်နော်မမေဆွေများစက္ခုဝိညာဉ်တွေမြင်သိစိတ်2ပါသောတာဝိညာဉ်တွေကြာသိစိတ်2ပါဂါဏဝိညာဉ်တွေအနံ့သိစိတ်2ပါဇိဝဝိညာဉ်တွေအယတာသိစိတ်2ပါကာယဝိညာဉ်တွေထိသိစိတ်2ပါစုစုပေါင်းသိစိတ်10ပါအဲ့ဒီနော်မမေဆွေများဒါဆိုရင်ပူဇော်တတ်တယ်နော်ဒါဆိုရင်ခုနကအဲဓမ္မမိတ်ဆွေနှစ်ယောက်မဟုတ်ဘဲနဲ့နောက်ထပ်မပူဇော်ရသေးတဲ့ဓမ္မမိတ်ဆွေတစ်ယောက်လောက်ပူဇော်ပေးမလားရှင်ပူဇော်ရင်မိုက်ခရိုဖုန်းလေးဖွင့်ပေးပါရှင်ဥပိ္ပခာဟာဟိုအာနဲ့ပဲပြောစိတ်နဲ့ပဲစက္ခုဝိညာဉ်နဲ့ပဲပြောစက္ခုဥဝိညာဉ်တွေဆက်ဥပိ္ပခာတဟာကိုဥပိ္ပခာမပြောနေတော့ဥပိ္ပခာမပြောနေတော့ဝိညာဉ်ကိုပဲရှာမှာဆိုတော့ဆက်ခုဝိညာဉ်တွေသောတာဝိညာဉ်တွေရပြီနော်အဲဆိုဆက်ပူဇော်ပြီရှင်ဆက်ခုဝိညာဉ်တွေဝိညာဉ်တွေသောတာဝိညာဉ်တွေဂါဏဝိညာဉ်တွေဇိဝဝိညာဉ်တွေကာယဝိညာဉ်တွေတွေပစ္စဝိညာဉ်၁၀ပါးဟုတ်ပါတယ်ရှင်ဟုတ်ပြီနော်တည်တဲ့စိတ်အားလုံးစုစုပေါင်းဘယ်နှပါးရှိလဲစေပါမြင်တိစိတ်ကလည်း2ပါးကြာတိစိတ်ကလည်း2ပါးအနံ့တိစိတ်ကလည်း2ပါးအယတာတိစိတ်ကလည်း2ပါးထိတိစိတ်ကလည်း2ပါးဆမရဲ့တူတူချင်းပဲဆက်ချင်းဆက်ချင်းတူတူပဲတောချင်းတောချင်းတူတူပဲဂါချင်းဂါချင်းတူတူပဲဘာဖြစ်လို့2ပါး2ပါးဖြစ်နေရတာလဲဟုတ်ပြီနော်အဲ့ဒါလေးကိုရှင်းပြဖို့အတွက်ကျမကအချိန်ကိုပေါ့နော်ဟိုနည်းနည်းလေးกว่าเอากวยกวยปะเอาชิ้นปะมาဖြစ်တဲ့အတွက်ကြောင့်အဲနောက်တစ်ပတ်မှပူဆော်ပေးပါမယ်ဓမ္မမိတ်ဆွေများအခုကျမတို့အကုသိုလ်စိတ်12ပါးရဲ့မေကွန်းဟောင်းလေးကိုလေ့ကျင့်ချင်ပါတယ်ဓမ္မမိတ်ဆွေများအဲယေရှုပြုပြီးတော့ဓမ္မမိတ်ဆွေတို့ရဲ့မေကွန်းဟောင်းအဲစာအုပ်ကလေးများရှိရင်လည်းမေကွန်းဟောင်းစာအုပ်ကိုကြည့်ပေးပါမရှိတဲ့ဓမ္မမိတ်ဆွေကလည်းဟောပေါ့နော် presentation လေးပြတာကိုပူဆော်ပေးပါရှင်မေကိုဟောင်းရဲ့စာမျက်နှာဘလောက်မှလဲဆိုရင်စာမျက်နှာ10ပါရှင်မေကိုဟောင်းစာမျက်နှာ10မမေဆွေများရှင်စာမေးပွဲဖြစ်သည်ဖြစ်စေမဖြစ်သည်ဖြစ်စေမမေဆွေတို့ကျမတို့ဒီကိုစိတ်ကိုသိရမယ်ကိုစိတ်ကိုကိုတရုပ်ခွဲဖို့အတွက်ဘာဖြစ်သွားလဲစိတ်ကိုသိဖို့အတွက်မေကိုဟောင်းလေးကြည့်ရင်သိရပါတယ်မမေဆွေများခေါင်းစဉ်သည်အတောပနာစိတ်30ပါမေကိုနဲ့အဖြေများအတောပနာစိတ်30ပါမှာအကုသိုလ်စိတ်က12ပါအဟိစိတ်18ပါအတောပနာစိတ်30ပါကျမတို့အဟိစိတ်18ပါသင်လို့မပြီးသေးပါဘူးအတောအကုသိုလ်စိတ်12ပါကိုပဲသင်လို့ပြီးတော့သူနဲ့ဆိုင်တဲ့လေ့ကျင့်ခန်းပဲလုပ်ပါမယ်နံပါတ်1အကုသိုလ်စိတ်12ပါရဲ့နံပါတ်1မှာ19891993 2000ခုနှစ်ထိမေးခဲ့ပါတယ်3နှစ်ဇက်တိုက်3နှစ်မေးတာပေါ့ဇက်တိုက်တော့မဟုတ်ပါဘူးမေးခွန်းလေးကိုကျမဖတ်ပြမယ်ရှင်လူ၌ဖြစ်သောအကုသိုလ်စိတ်တို့တွင်ဒေါသကြောင့်ဖြစ်သောစိတ်ငင်းဆောင်လေးဖြတ်လိုက်ရှင်
哦，不偏内容性，偏路线，东方偏多的。毛哈叫偏多，谁读过？臭边月，臭边月，那我们面上来看看。好比喏，臭边月，那我们把你看下么嘞？面上来看来，他没讲的白。比如乌贝卡、多米纳达、多米纳达，阿爷阿对个，阿保定下面破边吧。故事呀，就爱在那边边查呗吧，阿偏么边内容的嘛没什么。故事呀，就是美国那边破边查呗吧，啥欧西的都嘛没什么嘞，阿偏个么几内容些。好比喏，阿偏几阿爷他们行，个身上被穿来大个破皮的，嘛没来路的，穿那样的嘛没的。美国哎，啥欧西路阿偏来有被卡，好比喏嘛没什么，比隔边哩，西班隔边哩，阿南嘛查他。ยังไม่เนาะมามีเสียงใส่ไปกับยาเลวน้ำมาชาท่าเมื่อคนจะไปเยาว์บาบิชีลูนัยพิจโตอากูดูใส่ดูด้วยดอตาเจ้าพิจโตใส่มอฮาเจ้าพิจโตใส่ดูกูทุบยาอยู่เลยอากูดูใส่เป็นหน้าป้าสิเลยสิสันหน้าป้าดอตาเจ้าพิจโตใส่กะหน้าป้าหน้าป้าโมหะเจ้าพิจโตสิกะนับป้านับป้าไอ้นี่นับป้าอู่ตบ้าจริงสิตบ้าจริงสิเดียวอ่ะเป็นเนาะไอ้เราเอียนสองตัวไม่รักอ่ะดอตาเจ้าพิจโตสิสิจะมารู้ติงเกต้าลีกูจีไลจีไลยังจะมาพิจยามีเนาะมาปนเนาะดอมันนตาตาฮาโกปฏิกาตันเปโยอาติงคาริกาดอตมูเซดบาไอ้ใจชายยังพี่เองเอาเดียวมาดอมนัตตาตาฮาโกปฏิกาตันเปโยตาติงคาริกาดอตมูเซดบาดอตมูเซนับไปยาตอนนี้พี่ตัวมอห์มูเซสมีเลยมอห์มูเซเล่นนับไปสิอุปคาตหะโกวิสิกิสาตัมเปโยโมหะมุสิตะบาตะจองผีไลพี่เห็นเอาตะจองมาอุปคาตหะโกอุฑิสาตัมเปโยโมหะมุสิตะบาโกเสียผิวไอ้4จองนี้โอ้อภิเลปะไปบาရှင်4จองဟုတ်တယ်နော်တွေ့တယ်နော်ဒီမှာမျိုးဆိုပထမဦးဆုံးနှစ်ကြောင်းအရင်ကြည့်မယ်ခုနကကျမပူဇော်တော်တာမဟုတ်ဘူးလားရှင်ဒေါမနတတဟဂုပတိကတံပယုအသင်္ခာရိကဒေါသမူစိတ်တပါဆ iam မကြီးကကောလံနှစ်ခုခွဲထားလို့နှစ်ကြောင်းဖြစ်နေတာတစ်ကြောင်းနဲ့ဆက်ရင်တစ်ကြောင်းနဲ့ရေးဟုတ်ပြီနော်ဒီမှာမျိုးစင်များရမယ်နော်ပြီးရင်ဒေါမနတတဟဂုပတိကတံပယုตาติงคาริกาดอตมุสิกตะบาพี่เองบาวดอตมุสิก2บาไอ้ปုံซันนี้ใต้ผิดไปอ่ะมั้ยมามิสินเนี่ยครับพี่เนาะดอตาเจ้าผิดได้สิก2บาရှိတယ်တဲ့ဒီ2บาอ่ะด่าတွေပါတဲ့ครับพี่เนาะมามิสินเนี่ยพี่เองมามิสินเนี่ยบาตริฐามิเลยရှင်ญีญาจีนเลတွေဘယ်လိုဖြစ်နေလဲญีနေတယ်ဟုတ်ကဲ့မမေစင်များရှင်ဟိုကျမအဲကိုကိုကိုဟိုဖြစ်တာမဟုတ်ပါဘူးပြောတာမဟုတ်ပါဘူးကျမကဟိုပေါ့နော်ဟိုဘယ်လိုခေါ်မလဲဆမေးပွဲဖြစ်လို့ရှိရင်လေကျမတို့ဆမွဲဖြစ်ဘေးမြင့်တာတယ်လေဘေးမြင့်တာတယ်ကားပြီးရင်ကျမဒီဆာရွက်ဗျောင်ဖြစ်နေခဲ့ရင်နောက်ပိုင်းကတော့ဆာရွက်ကမြင့်တာဆာရွက်တွေပါပဲဆာရွက်ဗျောင်ဖြစ်နေကျမအမဆမေးပွဲမဖြစ်ခင်စောဝင်သွားတယ်မိကုန်းလည်းမဝေသေးခင်မှာဝင်လို့ရဝင်ကျမအဲ့ဆာရွက်အလွတ်တွေမြင်းချောင်းနေတာတာဒီလိုမျိုးเนาะဟိုဗလာစာအုပ်လိုမျိုးမြင်းချောင်းနေတာပြီးတော့ကျမကအဲ့ဒီမှာဖြေးတာဖြေးပြီးရင်ကျမကအဲ့ဒီညီမြချင်းလေးတွေကိုရေးလို့ရှင်ညီပါပါမှိမ့်မှိမ့်လေးတချောင်းတားလိုက်သေးတယ်ညီမြချင်းလေးတွေအဲ့မှာမြင်းနေအောင်ရေးတယ်ဓမ္မမိတ်ဆွေများအဲ့လိုကျမရဲ့ဆ iam မကအဲအဲအဲ့လိုမျိုးတွေမေးတန်ကြားဖို့ပါတယ်ပြောတန်လဲကြောင်းဆ iam ရဲ့ဆ iam ကတော့ဆ iam ကိုဟုတ်ပြီเนาะမဟုတ်ပါဘူးဓမ္မမိတ်ဆွေများဆမေးပွဲဖြေတဲ့အခါမှာလရေးလှစရာလည်းမလိုပါဘူးလရေးလှရင်တော့ပို့ပြီးတော့အားတာတာပေါ့เนาะစာလုံးပေါင်းမှန်ရမယ်တက်ရက်စွာရေးမယ်ဆိုရင်အမှတ်ကအပြည့်ပါမယ်ခုလိုမျိုးညီမြချင်းလေးတွေတညီတည်းဖြစ်နေတယ်မြင်လိုက်တာနဲ့အမှတ်ပေးခြင်းစိတ်ဖြစ်သွားတယ်ဆိုရင်ကိုသည်ဖြစ်ဆိုရတဲ့အခါမှာ
အမှတ်ရတာပေါ့နော်မမေစင်ညာဒါကတော့ဖြစ်တည်ဖြစ်စေမဖြစ်တည်ဖြစ်စေဟောနော်ဆာမေးပွဲဖြစ်တဲ့အတွေ့အကြုံလေးကိုပြောပြပေးတာပါမမေစင်ညာပြီးရင်ခုနကကျမပြောခဲ့တဲ့မောဟကြောင့်ဖြစ်သောစိတ်နှစ်ပါးလေအဲ့လိုမျိုးတကြောင်စင်းသည်ရင်းမယ်အဲ့ဒါသည်မေခွန်တစ်ပိုင်းမေခွန်နှစ်ပိုင်းရှိရလေဟုတ်ပြီနော်တကယ်လို့တမှတ်စီပေးရင်ဒါလေးမှတ်ရတော့ပြီပေါ့တဝက်ကိုငါမှတ်ပေးမယ်ဟဲဆိုရင်လည်းငါမှတ်ရသွားပေါ့မမစ်စင်ပြီးရင်နောက်တစ်ပိုင်းကဘာပြောလဲဆိုတော့အဖြေမကြည့်နဲ့အောင်နော်ကိုစရာဖြိုးရှင်မေခွန်လေးကျေးဇူးပြုပြီးပြန်ပြပေးပါနော်ဥပိ္ပခာသောမနတ္တာဒေါမနတ္တာအရေးအတွက်ကိုတဲ့အပေါင်းတင်ချဖြင့်ဖော်ပြပါတဲ့ဒီမာကတာအတူကောက်ဓမ္မမေဆွေများကျမတို့ကဥပိ္ပခာညီများချင်းဘယ်နှပါလို့သွားမရရအောင်ရှင့်ကျမတို့ကအခုစိတ်ပိုင်းဖြည့်နေတယ်ဆိုရင်စိတ်ပိုင်းနဲ့ပတ်သက်စိတ်နာမည်ပါဝပါမယ်စေတသိက်ပိုင်းဖြည့်ရင်စေတသိက်ပိုင်းပါရမယ်ရုပ်ပိုင်းဖြည့်ရင်ရုပ်ဆိုတာဖြစ်ထည့်ဖြည့်ရအခုစိတ်ပိုင်းဖြစ်တဲ့အတွက်ကြောင့်မေခွန်းကတော့ဥပိ္ပခာပဲ။ဟောမေခွန်းနဲ့အဖြေနဲ့ကတွဲနေတော့အဖြေသိပြီးသားဖြစ်သွားတာပေါ့။ဟုတ်ပြီနော်မမေဆွေများ။ဟုတ်ပြီနော်။ဥပိ္ပခာလို့သူကပြောပေမဲ့ကျမတို့ကစိတ်နာမည်ထည့်ရေးရမယ်။ဘေးမှာအဖြေပြောပြီးသားဆိုတော့ကြည့်လိုက်တော့နော်။ဥပိ္ပခာတဟဂုတ်စိတ်၆ပါ။ဟုတ်ပြီနော်မမေဆွေများဇယားကတည်းကနော်အနှုတ်ကလေးတွေကိုရည်လိုက်လို့ရှိရင်6ခုရှိတယ်အကုသိုလ်စိတ်12ပါးမှာသောမနတ္တတဟဂုတ်စိတ်4ပါး4ပါးသောမနတ္တတဟဂုတ်စိတ်2ပါးဟုတ်ပြီနော်ဇယားကွက်ကလေးကျမတို့ကဒါကြောင့်မို့ဆံမေးပွဲဖြေတော့မယ်ဆိုရင်အကုသိုလ်စိတ်အကြောင်းဖြေတော့မယ်ဆိုရင်အကျန်းထဲမှာအဲ့အဲ့ဒီသင်္ကတလေးကိုချရေးလိုက်အနုကလေးတွေအပေါင်းလေးတွေအလေးတွေတလေးတွေအဲ့ဒါလေးကိုကြည့်ပြီးတော့အခုလိုစိတ်တွေပေါ်ပြနိုင်တယ်ဓမ္မမိတ်ဆွေများအမှတ်ပြရတာပေါ့ဓမ္မမိတ်ဆွေများဟုတ်ပြီနော်ဒါဆိုရင်သိပြီနော်အနုကလေး6ခုရှိတယ်အပေါင်းလေး4ခုရှိတယ်ညာဥချုံလေး2ခုရှိတယ်သူမေးတာဒီအရင်အတွက်ကိုအပေါင်းတင်ချာမြအပိုမဖြစ်ဘူးဒီပုံစံအတိုင်းဖြစ်မယ်အပိုဖြေလိုက်ရင်မမေစမြာခုနလိုမျိုးဥပိ္ပခာအတဟဂုံဆိုပြီးတော့လောဘမှုတွေဒေါသမှုတွေမောဟမှုတွေထည့်ပြောเสียမလိုဘူးဟုတ်ပြီနော်သူကအပေါင်းတင်ချာမျှပဲပြောတဲ့အတွက်ကြောင့်စိတ်တွေကိုပဲအလုံးစွတ်စွတ်ပေါင်းပေါ့လောဘရောဒေါသရောမောဟရောပေါင်းပြီးတော့ဖြည့်ပေးရမယ်အဲ့လိုမဖြည့်ဘဲနဲ့ဥပိ္ပလောဘမှုစိတ်တွေဥပိ္ပခာတဟဂုံအဲ့လိုမျိုးတွေဖြည့်လိုက်ရင်မေခွန်းတဘောကိုနားမလည်ဘူးလို့ခံယူတဲ့အပြင်ကိုကို့မှာလဲဖြစ်ဆိုခြင်းနောက်ကျသွားတယ်ဓမ္မမရှိဘူး။လိုအပ်တာကိုလိုအပ်တာပဲဖြစ်။ရပြီနော်။ဒါဆိုနံပါတ်1မေခွန်းလေးကိုကျမကနားလည်အောင်ပြောပြခြင်းဖြစ်ပါတယ်။ပြီးရင်နံပါတ်2လေးလည်းတပုတ်နံပါတ်2ကိုလည်းတပုတ်ပူဇော်ပေးပါအောင်။ပြီးရင်ကြံတဲ့ပိုင်းရတော့ဓမ္မမရှိဘူး။အချိန်ကုန်ခဲ့ပြီဆိုရင်ဓမ္မမရှိဘူး။ကြည်ကိုဘာသာကိုလေ့ကျင့်ပြီးတော့ကြည်ပါ။နံပါတ်1နံပါတ်1 1994 1994နှစ်နှစ်မေးထားတယ်။အယူမမားတော့လေသူတပားပစ္စည်းကိုလိုချင်အားကြီး၍အလိုအလျောက်ဝမ်းမြောက်ဝမ်းသာဖြင့်ခိုးယူမိသောအကုသိုလ်စိတ်နှင့်ဝမ်းမြောက်မှုသောမနတနှင့်အတူတကွဖြစ်သောအကုသိုလ်စိတ်တို့ကိုရေတွက်ပြသူလဲနှစ်ပိုင်းပဲနှစ်ရဲ့အနောက်မှာမြင်းဆောင်လေးတစ်ပိုင်းခံကျမ highlight လုပ်ခိုင်းတော့မယ်ဟုတ်ပြီနော် highlight မရဘူးဆိုလို့ရှိရင်လေမြင်တိုင်းရတယ်အယူမမာတော်လဲအယူမမာတော်လဲကို highlight လုပ်မယ်ဘယ်စိတ်လဲဆိုတာကျမကိုအဲကျမစဉ်းစားပေးပါအယူမမာတော်လဲဆိုရင်အကုသိုလ်စိတ်ထဲကဒိဋ္ဌိကတဝိပယောဟုတ်ပြီနော်အယူမှားခြင်းနဲ့မရှင်းတာလေအယူမမားတော်လေဟုတ်ပြီနော်ဒါဆိုတခုရပြီနော်အယူမမားတော်လေဒီဒိဋ္ဌိကတဝိပယုစမရဲ့အဲ့ဒါယူကျမချက်ချင်းကျွန်တော်ကချက်ချင်းစဉ်းစားလို့မရဘူးဆက်ဖတ်သွားရတယ်ကိုနားလည်းတလို့ဆက်ဖတ်လိုချင်အားကြီး၍တွေ့လား highlight လေးလုပ်လိုက်ဟုတ်ပြီနော်လိုချင်အားကြီးပြီဆိုတော့ကဘာပဲလဲလောဘဟဲ့အဲ့ဒါကိုအရင်မှတ်လိုက်အပေါ်မသိသေးရင်ကိစ္စမရှိသေးဘူးလောဘဆိုတာသိပြီဒါဆိုရင်ကျမတို့ဘာမှအများကြီးစဉ်းစားစရာမလိုတော့ဘူး။လောဘမှုစိတ်၈ပါးတည်းရပဲစဉ်းစားမယ်။နောက်၂ပါးကိုစဉ်းစားစရာ
မလို့တော့နောက်နှစ်မျိုးသဘောပေါက်ပြီနော်ဟုတ်ပြီတစ်ချက်သိပြီအယူမမားတော့လဲခဏထားနော်လိုချင်အားကြီး၍ဆိုတာသိပြီပါလေလောဘနောက်တစ်ခုအလိုအလျောက် highlight လုပ်ပါရှင်အလိုအလျောက်လို့ပြောရင်ဘယ်သင်္ကေတလေးကိုသတိရရမလဲအအဟုတ်တယ်ရှင်ဟာဟုတ်တယ်အသင်္ခါရိကရပြီနော်နှစ်ခုသိပြီနော်လောဘလောဘဆိုတာသိပြီအသင်္ခါရိကဆိုတာသိပြီနောက်တစ်ခု highlight ရုံမယ်ရှင်ဝမ်းမြဝမ်းသာ highlight လုပ်ပါရှင်ဝမ်းမြဝမ်းသာဆိုဘယ်သင်္ကေတလေးကိုကြည့်ရမလဲရှင်အပေါင်းသင်္ကေတအပေါင်းသင်္ကေတကိုကြည့်ရမှာပေါ့သုံးခုတိသွားပြီဟုတ်ပြီနော်ဓမ္မမိတ်ဆွေများလိုချင်အားကြီးရရလောဘအလိုလျောက်ကအသင်္ခါရိကဝမ်းမြဝမ်းသာကအတော်မနတ်သာတဟာကိုဒါဆိုရပြီလေအပေါ်ကအယူမမားတော်လေးကဒိဋ္ဌိကတဝိပယုခိုးယူရဲဆိုတဲ့ကအကုသိုလ်စိတ်အဲ့စိတ်ကိုဖော်ပြတော့မယ်သောမနတ္တတဟာကိုဒိဋ္ဌိကတဝိပယုအသင်္ခါရိကလောဘမှုစိတ်တပါရပြီလားရှင်ဟုတ်ပြီနော်ပထမအဖြေလေးကိုကိုစေရာဖြိုးကျေးဇူးပြုပြီးတော့ပြပေးပါရှင်ဒုတိယအဖြေကိုမပြသေးဘူးနော်ဟုတ်ပြီဟုတ်ပြီအဲ့ဒီမှာတွေ့လားရှင်သောမနတ္တတဟာကုတ်ဆိုတာဝမ်းမြဝမ်းသာဒိဋ္ဌိကတဝိပယုတ်ဆိုတာအယူမမှားအသင်္ခါရိကဆိုတာအလိုအလျောက်လောဘမှုစိတ်ဆိုတာလိုချင်အားကြီး၍အလိုမေးမှာဓမ္မမိတ်ဆွေများအလိုမေးတာကိုကျမတို့ကစိတ်ကိုဖော်တတ်ရမှာရပြီနော်ဒါဆိုရင်ပထမတစ်ပိုင်းပြီးသွားပြီနောက်တစ်ပိုင်းကြည့်မယ်ရှင်ဝမ်းမြောက်မှုသောမနတ္တနှင့်အတူတကွဖြစ်သောအကုသိုလ်စိတ်ကိုလည်းတို့ကိုရေတွက်ပြတာတဲ့ highlight လုပ်မယ်ရှင်ဝမ်းမြောက်မှုအမလီသူကတခါတည်းတော့အဖြေပေးထားသေးတယ်သောမနတ္တလို့တော့တခါတည်းပေးထားတယ်ဟုတ်ပြီနော်ဝမ်းမြောက်မှုသောမနတ္တတခါတည်းပေးထားတယ်အပေါင်းလို့သိပြီးသားအဓိကအတူတကွဖြစ်သော highlight လုပ်ပါရှင်အတူတကွဖြစ်တာတန်ပယုတ်လားဝိပယုတ်လားအတူတကွဖြစ်တာတန်ပယုတ်ဟုတ်ပါတယ်ရှင်အတူတကွဖြစ်တာတန်ပယုတ်အဲ့တော့သူကခုနကပြောတယ်နော်အတူတကွဖြစ်တာဆိုခိုးယူတာနဲ့အတူတကွဖြစ်တယ်ဆိုနောက်ထပ်စိတ်တပါပေါ့တန်ပယုတ်ပြောင်းသွားတာပေါ့ဒါပဲဟုတ်ပြီနော်အဲ့တော့ခိုးယူတယ်ဆိုတော့အကုသိုလ်လိုချင်တာကလောဘအတူတကွဆိုတော့တံပယုတ်ဒိဋ္ဌိကတတံပယုတ်အလိုအလျောက်ကအသင်္ခါရိကဒါဆိုရင်ပူဇော်တော့မယ်သောမနတ္တတဟာကိုဒိဋ္ဌိကတတံပယုတ်အသင်္ခါရိကလောဘမှုစိတ်တပါမိခိုးနှစ်ခုအတူတကွနဲ့အယူမမှားတော့လဲပြောင်းသွားတာတံပယုတ်နဲ့ဝိပယုတ်ပြောင်းသွားတယ်။ရပြီနော်အဖြေလေးပြပေးပါရှင်ကိုစရာဖြူ။ဟုတ်ပြီနော်ဒါဆိုရင်အဖြေကမပြီးသေးဘူးနော်ဝမ်းမြောက်မှုအတော်မနတ်သားနဲ့တူတကွဖြစ်သောအကုသိုလ်စိတ်တို့ကိုရေတွက်ပြပါတဲ့။တံပယုတ်ကလောဘမှုစိတ်မှာဘယ်နှပါးရှိလဲ။လေးပါအဆက်ကလေးလေးခုလုံးမရှိဘူးလားအဲ့ဒီလေးခုလုံးကိုဖော်ပြရမှာကျမပူဇော်ပေးမယ်နော်မမီးစင်များသောမနတ္တတဟာကုံဒိဋ္ဌိကတတံပယုတ်အသင်္ခါရိကလောဘမှုစိတ်တပါသောမနတ္တတဟာကုံဒိဋ္ဌိကတတံပယုတ်တသင်္ခါရိကလောဘမှုစိတ်တပါပြီးရင်မမီးစင်များအပေါင်းမှာဝိပယုတ်ကမရှိဘူးလားသောမနတ္တတဟာကုံဒိဋ္ဌိကတဝိပယုံအသင်္ခါရိကလောဘမှုစိတ်တပါသောမနတ္တတဟာကုံဒိဋ္ဌိကတဝိပယုံတသင်္ခါရိကလောဘမှုစိတ်တပါတံပယုတ်စိတ်၄ပါးလုံးကိုဖော်ပြပေးရမယ်ဓမ္မမိတ်ဆွေများရမလားရှင်
ရပြီနော်မေကိုနှစ်ပိုင်းရဲ့အတိတ်ပဲကိုနားလည်ပြီလားရှင်နားလည်ပြီဆိုရင်နောက်ထပ်တစ်ခုလေးကိုဆက်ပူဇော်ပေးပါအောင်မယ်အချိန်ကလေးနည်းနည်းလေးရတယ်ဒီတပုတ်ပြီးရင်တော့ကျန်တာတော့ဓမ္မမစ်ဆီလိုလေ့လာလိုက်တော့နော်1995ခုနှစ်အပြစ်ရှိမှန်းသိလျက်သူတပားပစ္စည်းကိုခိုးယူသူ၌ဖြစ်သောစိတ်တို့ကိုပြည့်စုံစွာဖော်ပြပါပြည့်စုံစွာကို highlight လုပ်ပါရှင်အပြစ်ရှိမှန်းသိလျက်ကို highlight လုပ်ပါရှင်ခိုးယူသူကို highlight လုပ်ပါရှင်ပြည်စုံစွာဆိုတော့အကုန်ပြောရမှာအပြစ်ရှိမှန်းသိလျက်ဆိုတော့တန်ပယုတ်လားဝိပယုတ်လားဝိပယုတ်တန်ပယုတ်ပါနဲ့ရှင်အပြစ်ရှိမှန်းသိလျက်ဆိုတာဝိပယုတ်စိဟုတ်ပြီနော်မမေဆွေများခိုးယူတယ်ဆိုတော့လောဘဟုတ်ပြီအဲ့ဒါလောဘမှုစိတ်เนาะဒီเนาะအပြစ်ရှိမှန်းသိလျက်ဆိုတဲ့ဝိပယုတ်စိတ်၄ပါးလုံးကိုပူဇော်ပေးရရပြီเนาะဒါဆိုအဖြစ်ပြောပြမယ်ဒီမှာမကိုစရာပြောတစ်ခါလဲပြပေးပါရှင်အဲအချိန်ရပါတောမနတသဟဂုဒိဋ္ဌိကတဝိပယုတ်အသင်္ခာရိကလောဘမှုစိတ်တပါသောမနတသဟဂုံဒိဋ္ဌိကတဝိပယုတ်သတင်္ခာရိကလောဘမှုစိတ်တပါဥပိ္ခာသဟဂုံဒိဋ္ဌိကတဝိပယုတ်အသင်္ခာရိကလောဘမှုစိတ်တပါဥပိ္ခာသဟဂုံဒိဋ္ဌိကတဝိပယုတ်သတင်္ခာရိကလောဘမှုစိတ်တပါဘောင်းလောဘမှုစိတ်၄ပါးလောဘမှုစိတ်၄ပါးဆိုတာဝိပယုတ်နဲ့ဆိုင်တဲ့လောဘမှုစိတ်တွေကတပါးပါးမှာဖြစ်မှာတဲ့၄ပါးလုံးပြိုင်မဖြစ်ဘူးเนาะဓမ္မမိတ်ဆွေများအဲ့ဒီမှာအလိုအလျောက်လားသူတပားတိုက်တွန်းလို့လားဝမ်းမြောက်ဝမ်းသာလားဝမ်းသာတာလည်းမဟုတ်ဘဲနဲ့လားဝမ်းနေမှုလည်းမဟုတ်ဘဲနဲ့လားကို့မှာဖြစ်သွားတဲ့စိတ်ကလေးတပားတည်းကိုပဲပြောတာခြေရမှာတော့၄ပါးလုံးဒါကြောင့်မို့တပားပါးကို highlight လုပ်တာတပားပါးမပါဘဲနဲ့အဲမပါပါမပါတော့အမှတ်အကုန်လုံးတော့မယော်ဘူးနော်နည်းနည်းတော့ယော်ရပြီနော်အဲ့ဒီအကုသိုလ်စိတ်နဲ့လေ့လာဖို့အတွက်စာမျက်နှာ9စာမျက်နှာ10စာမျက်နှာ17 12 13เนาะ14 15မဟုတ်သေးဘူးအဟိစိတ်တွေတော့ရောဘာဖြစ်ဖို့ဘူးရှင်စာမျက်နှာ17အထိပဲဟုတ်ပြီနော်စာမျက်နှာဘယ်လောက်အထိပဲလဲ17အထိနံပါတ်10အထိသည်အကုသိုလ်စိတ်12ပါးနဲ့ဆိုင်တဲ့လေးကျင့်ခန်းကျမနောက်ပတ်ကြရင်ဒီ10ပါးထဲမှာမဆိုင်တဲ့10ဘုတ်ထဲမှာမဆိုင်တဲ့စိတ်လေးတစ်ခုကိုဓမ္မမိတ်ဆွေတို့မေးခွန်းပေးပါမေးခွန်းလေးဟောပေါ့နော်အမေးဖြေလေးပျော်ရွှင်စရာအဖြေထုတ်ကြမယ်နော်ဒါဆိုရင်ဒီနေ့သင်ခန်းစာကိုအဲဒီမှာရပ်ပါမယ်ဓမ္မမိတ်ဆွေများရှင်အဲဒီနေ့ဟောပေါ့နော်ဓမ္မမိတ်ဆွေများအဲဒီနေ့သင်ခန်းစာထဲမှာကျမဘက်ကပြောခဲ့တဲ့ပြောမဆုံမပြုမရှင်များရှိလို့ရှင်ခွင့်လွှတ်ပေးပါလို့အရင်ဆုံးတောင်းပန်တယ်နော်ဓမ္မမိတ်ဆွေများဟုတ်ပြီရှင်ကျမတို့ဓမ္မဒီနေ့ပြုတဲ့ဒါနသီလဘာဝနာဆုစုကိုအညာဝေတာဓုခေါ်ပါမယ်ဓမ္မမိတ်ဆွေများရှင်ဒါဆိုရင်သင်တန်းပြီးဆုံးကြောင်းလေးမှတ်စုရဲ့စာမျက်နှာတက်တလင်းချိန်လေးအားလုံးကြည့်ပေးပါရှင်ရပြီဆိုရင်လည်းအလွတ်ပူဆုံးမယ်နော်ဗုဒ္ဓဂုဏောအနန္တောဓမ္မဂုဏောအနန္တောသံဃဂုဏောအနန္တောမာတာပိတုဂုဏောအနန္တောအာစရိယဂုဏောအနန္တောဟုအနန္တဂုံအင်းကျေးဇူးရှင်တို့ကိုဝန္ဒေဝန္ဒာမိယိုသေးမြတ်နိုးလက်ဆုံးမိုး၍ရှ िख ိုးကတော့ပါဤအရှင်ဖျားယနေ့ယခုအဘိဓမ္မာဒေသနာတော်ကိုနာယူသင်ကြားရသောကုသိုလ်ကောင်းမှုတို့၏အဖို့ဘာဂတို့ကို၎င်းယနေ့ဓမ္မမိတ်ဆွေများ၏အဘိဓမ္မာသင်အဘိဓမ္မာသင်ယူနေစဉ်တွင်မှပြုခဲ့ဘူးသောဒါနကုသိုလ်ပြုနေစဉ်များဒါနကုသိုလ်ဓမ္မမိတ်ဆွေတို့၏စောက်တည်ထားသောသီလကုသိုလ်ပွားများအားထုတ်နေသောဘာဝနာကုသိုလ်မမိစမြအဘိဓမ္မာဒေသနာတော်ကိုနာယူသင်ကြားရသောဓမ္မတဝနာကုသိုလ်ဆရာမဤမေတ္တာစေတနာဖြင့်သင်ကြားပြသပေးသောဓမ္မဒေသနာကောင်းဝေယဝိသသင်တန်းဖြစ်မြောက်ရေးအတွက်ဝေယဝိသကုသိုလ်လှူအားပေးကြသူများဤဝေယဝိသသီလကုသိုလ်အစုစုတို့ကိုအားလုံးကြားကြားသမျှအမြယူတော်မူကြပါကုန်လောတာဒုတာဒုတာဒုအားလုံးကြားကြားသမျှအမြယူတော်မူကြပါကုန်လောတာဒု
Tadu, tadu, alon, jaja, the nya, a nya, a nya, a nya, euro, muja, bagunlo, tadu, tadu, tadu. The mommy sent me a jama chanda bro, yenny yaku, a bit of madita naro di am yago. Now you think jaya do judi, the mommy siru a dre, nipa yau jang, part of me a tau bang on ya, chicha was his she. เสียมาบ้างนะครับเสียมาเลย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 ครับเ